မင်းကထက်လန်းနီးနဲ့ချမ်းသာအောင်တထေးတယောက်ကိုကောက်ယူလို့လာဟာလာညီတော်စင်တန်းညွှန်းနေဆိုရင်လေတထေးရဲ့မယင်ငယ်ပဲဖြစ်မယ်ဖြစ်ဖို့ခဲ့ဒီယူနေလားယူညာသွားပြီလားဟမ်ဒီမိန်းမဘလို့အတန်းစားလဲဆိုတာနေတည့်ရဲ့လားနာမင်းရဲ့မျက်နှာလေးကိုအမြဲတမ်းတွေးနေခြင်းနဲ့အနေနောက်မှမဖြစ်ခဲ့ဥဖုတ်ခဲ့လို့ကြည့်ကြည့်တဲ့ချမ်းသာတဲ့တထေးလူမျိုးတယောက်ပဲကျမရအောင်ယူနိုင်တယ်သူ့အမလို့ငွေကုန်မောက်တဲ့မိန်းမမျိုးကိုလည်းလှလှပပချိုးနိုင်တယ်မင်းတယောက်ကဒီနာမဲဆိုဒီကဘာကိုကိုအောင်စိုးနိုင်တယ်ဒါကြီးကြံကုန်မလားကုန်နေဦးနောက်ထပ်ရင်သက်ရှူမောဖွယ်ရာအစီအစဉ်လေးအများကြီးကြံသေးတယ်စိတ်ဝင်စားတယ်ဆိုစောင့်ကြည့်လိုက်ပေါ့ထားထူလားအမလီတိုက်ပြိုက်ခင်ဘယ်အချိန်ထိညာကြီးကစီးတဲ့ယူနေအောင်ပါလဲဖြစ်နေလဲအနေရဘေးရန်ကြာကောင်းဩဘေးရန်ကလူတွေကြာမှာတော့ညီကရှက်တယ်မိကလေးတမန်နဲ့နေမြောက်လိုက်တာတော့ညီကမရှက်ဘူးလားညာကြရင်တော့အိမ်တကာလှည့်ပြီးတီဗီတွေကြည့်ဗီဒီယိုတွေကြည့်ပြန်လာရင်ညာနဲ့တကောင်ထိဝတ်ထုတွေဖတ်စိတ်ကူးနေရှင်မင်းကစိုးရထားပြီးအလုံးမသွားရင်ကိုကြီးကိုစိတ်မကူးဘူးလားဘာလို့ရှိလို့လဲခမင်းချက်တာနဲ့အင်ဂျင်နီယာစလဲတာကိုရေးကြီးဝင်ချင်လာလုပ်နေနဲ့အဲ့ဒီလုပ်တွေကိုစောရရမလုပ်ချင်ဘူးဆိုလို့ရှိရင်ဘာလို့ဖိတ်ယူထားသေးလဲဟဲ့နေဖိတ်ယူထားတာငါအိမ်မလုပ်ဖို့မဟုတ်ဘူးဩမခင်သိရင်မင်းရံမွေးပြီးမှငါအလုပ်သွားမှာလားဟလာတော်သမီးအလက်ကန်းဆုံးမသိတာလည်းရှင်းမပြောဘူးမင်းကလည်းအလက်ကန်းနဲ့သူ့ဝဲတွက်ကပြည်တနာသွားရှာနေတာကိုဒီအလုပ်တွေမင်းမလုပ်နိုင်လို့ရှိရင်ထားလိုက်တော့ငါလုပ်သွားဖို့ငါကိစ္စပဲလာလုပ်ပြီလားလာလာသူတို့နော်များဘရော့များမှာပဲခုနိုင်စားနိုင်ပြီပြပါတော့ဟဲ့အေးညဘလို့ပြပြတော့ဒီမှာဝင်လာတာစားနေဟမ်နားနေမှာကြာရှိနေပေါ့လေဝေးပါသေးရဲ့နော်ကားထဲမှာရှင့်အောင်စောင့်နေတယောက်ထက်ကြာနေဒီမှာမုတ်စားနေတဲ့ထိုင်စောင့်တကယ်တော့လောက်သွားခိုင်းနေစိတ်နဲ့ရွှေနဲ့ရွေးရခတ်နေလို့လေရှင်အဲ့တော့တောင်ကြာနေဟဟလားနမိတ်ကောင်းလိုက်တာဟာငါတငယ်ချင်းပါးစပ်ကိုရွှေချထားခြင်းတည်းလားငါညအိမ်မက်မက်တယ်အိမ်မက်ထဲမှာငါကမြန်မာနိုင်ငံမှာအချမ်းသာဆိုတထိမကြီးဖြစ်နေတာတဲ့စိတ်နဲ့ရွှေတို့ကအများကြီးပိုင်တာတဲ့အဲ့တော့ထိမကြီးအဲ့ဒီမစားရဝါကမန်နေပြောနေတယ်နင်အလုပ်မိမှာမဟုတ်ဘူးနော်စားစရာရှိမင်းမြန်စားပြည့်ရလောက်သွားမယ်ဆက်မစားမယ်မအမွေးငါတော့ရရမယ်ရမယ်အင်းရဆွေကျူလီကလှလိုက်တာငါပြရလဲအဲ့ဒါလည်းဆက်စုပြန်ပြီအဲ့ဒါငါတို့လမ်းထဲမိမ့်မိုက်ဆက်အကျွေးနဲ့တင်းထားတာဟုတ်လားဘာတိမှမသိဘူးဒါကြောင့်အင်းလာရီကငါ့ကိုကြားကြောက်ဆောင်လာပြီးကြမယ်တော့ဟဲ့မိုင်းမြန်လာလိုက်တာလာလာမိမ့်ကြီးကမိဖိုင်ကလည်းမကွာဘူးဟုတ်လိုက်ပါเนี่ยอ้าวๆอ่ะยังไม่เจอจังครับเฟ้มมาไม่เป็นนายโทรไปล่ะอ๋อชื่อนายโทรไป15นาทีล่ะอำนายเลยยังล่ะเว้ยเนาะชวยเสร็จล่ะဟုတ်တယ်ชวยเสร็จแล้วล่ะโหโตမျိုးตาနိုင်ငံခြားပို့လိုက်တာလေนี่ဘုန်းကြီးอ่ะလောက်ကြတယ်ထောင်ကြပါလေလကပဝင်းညို့နေတာကငါမျိုးကသားမမင်းနဲ့မပြောတာပေါ့သူကကီပင်းဟဲ့ကီပင်းဟမ်ကီပင်းဟုတ်တယ်အဲကြောင့်နင်အဲ့လိုမျိုးကြီးပြီးအားကြမင်းကတော့ငါကပြောတာဟမ်အဲ့လိုမျိုးအားမကြပါဘွာအဲ့လိုမျိုးချမ်းချမ်းသာသာနဲ့ဝတ်နိုင်စားနိုင်ဖို့ငါဘယ်တော့ချမ်းသာခြင်းချမ်းသာခြင်းအားမကြဘူးကဲစားစားอ
你把手表摘掉嘛，俺家白发多没时间。该找大妹去，大妹年纪了，就过来毛人手，大妹毛人没好过，然后他家弄到开路的，我帮人家开过年了。我嘞，我最近的那个副驾驶是比六岁呢，我没有买车嘛，对吧？你也在，他比我还没有给你，你娃娃也要来买对啦。他副驾驶来嘛，你老公来嘛，怎样？杨先生，老么啦？嘿，对吧？嘿，对方没老我就是在这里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 哦，这个月呢，俺家都得要个提买下啦，这到吃不光了，等下子。来，到位。阿妹来大爷，你下来哪里？没有被问的啦，阿妹呀，你家拉萨嘛，你往表下去了，你啦。有没？俺们这拉上老呢呀，哎。我不要去多些事了哈，阿拉阿婆来开别家嘛，喏，我今天老木包，生日你家嘛。你话我啥不行哈？阿弟吧嘞哈，阿张嘞，你嘛我上当中出来。你再打几回，哎，不然么多路么撇不啊？反正要来对面看咯，啊，第二天撇呢，叫你妈走，俺娘来好了。搞嘛咪？俺说来对面看咯，骨头有一半人撇不呀嘛不？俺那话来大爷，我来留第二天是陪伯爷妈妈多钱，俺叫俺那把那的娘来拉好你啊。俺那也不撇多嘛不？哎，你等眼睛啊，眼眼里头，你啊眼里那水擦了一大锅，你等眼睛啊，提了玻璃手，嫩嫩的多钱的呀？你话啦，没钱的呀？姑娘们生的不会睡，只要少年长路，还少米干净的。俺老人们表扬的你，表扬的牛米，都是干的，都是还有别的呢。这什么表现么？刚的第一嘛。俺老谁包的米堆的奶奶的啥？牛米的表现哪里的多呢呀？不必要过度出牌。你怕什么怕的？我也来的。俺你好眼睛了啦？找爸爸大爷，俺你来找了侬，怎么找妈妈呀？妈多少没？三年你家人俺拉过没呢？嘿嘿嘿，我哎呀，我很开心，太爽了！新郎爸爸能不能几遍咯？听妈妈妈讲讲，生意跟他生意办顺了咯。哦，我讲牛奶熊奶我吃完了咯，我妈妈你也吃不起。妈，你放屁的！表演有表演是玩了哈，你那要是那个爱生人，对不对？公司你咋了哈？都忙了，表演说，我嘞三个月没吃药咯。我嘞喜欢嘞，蛮喜欢嘞，阿姐的啦。阿伯，都忙嘞，都忙不了，都准备嘞嘛，都忙他那工作嘞。是啊，好吧，他说那多玩嘞，多玩，那都好玩玩，都好玩玩。这边人家嘞，不得在上班嘞，嗯，有些些钱拿来上班嘛，有些啊。嘿，啊，我打啥啦？这个刚才的。嘿，都被他的一个人拉来打的。哎，刚才没，但我还没忙忙。老板，我没去做，你已经有票站了哈，看来我端了没呢？你爱没忙工厂记吧？都让我们前台的路线住了单的路上太忙活，每年都忙碌碌，生意做的，拍了不少张表吧里面，那哪个记得清？去去吧，朋友，他里面来都打白牌当了，好吧？我了我的接到我也没接到的哈，看来这大爷，你俺们的路有上位了，你们路的天天也不好。你用你从伢里屋打扫了，阿家不要嘞，再过那酒呢，我再有个退路表呢，你们定的？定啥了？阿表嘞，表不行，表讲什么？喏，我干嘛嘞？我也没买带路，不是还没抢到进来，不给我们去。我阿罗不是抢到路，我来啥来路对？我阿家哎，我来我就啥子？阿表嘞，哎，谢谢嘛，好大爷。对啦，好怪，他们过我来啥来路现在嘛，我也不会，他们阿家嘛家庭多美嘛，你看。哦，你，谁弄的对啦？我不搞啦。A B 的路来嘞，然后回来那卡家，他看边回路呀，哇，你看那，我们没没没那，都没嘛了，啊，修来着，大爷，这照片看着人家嘞，你看，我看到，没那路标。嘿，来把路走。回来，
ไม่ใช่เลยยังหลาไหมเนาะเนี่ยเราเวียเลยมาบล็อกไปอ่ะเบ้ยเว็บล็อกเว็บไปอ่ะเนี่ยเนี่ยมาเส้นเนี่ยคุณได้เส้นอะไรมิซามา มาพี่เอาเท่าไหร่ตอนนี้ตายเลยบ้านลูกตัวมีอ่ะลูกตัวอีกมันอ่ะเอ็งมันเล่ามาไหมไอ้เราไม่มีหนี้เมาไหมเองอ่ะแต่นี่สวยจุดต่างกันลูกเปล่าตัวที่นี่เงาแล้วลาป้าไปสอนหาตอนนี้แต่นี่เราได้ยากสุดที่อยากจะมาที่รู้ชอบมาที่เลยแต่มีสิ่งไม่ดีที่อยากจะช่วยเธอแบบนี้เราไม่อยู่แก่บ้าบุงงงไปเลยลาวีเฮ้ลาวี แล้วอีเช่ออกคนนั้นยิ่งทำจริงนะฮะตัวมียาวสายหัวบิดาเบลแลนด์เล่าเลยยูมีเนี่ยไอ้ผมว่าตัวเขาเชิงทานเลยไอ้ตัวอ้วนเลยยูมีเนี่ยไอ้ผมว่าตัวเขาเชิงทานเลยไอ้ตัวอ้วนเลยตัวมียาวสายหัวบิดาเบลแลนด์เล่าเลยยูมีเนี่ยไอ้ผมว่าตัวเขาเชิงทานเลยไอ้ตัวอ้วนเลยตัวมียาวสายหัวบิดาเบลแลนด์เล่าเลยยูมีเนี่ยไอ้ผมว่าตัวเขาเชิงทานเลยไอ้ตัวอ้วนเลยตัวมียาวสายหัวบิดาเบลแลนด์เล่าเลยยูมีเนี่ยไอ้ผม
ို့ဆိုတာအဲ့တထင်းဝန်းကျင်မှာပဲရှိတယ်။အလကားနေသွေးကြီးမနေစမ်းပါနဲ့အေးဒီမှာညီလိုရုပ်လာတာလေးတစ်ခုတည်းရှိပြီးဘာမှအသုံးမချတဲ့မိန်းမမျိုးလေးလောကကြီးကဘယ်တော့မှချမ်းသာဝင်ပေးမှာမဟုတ်။အဲ့နေ့စိန်ခေါ်ရလားဆယ်ကားပြန်တော့လောင်းလိုက်ချင်သေးတယ်။အန်နီရဲ့စကားလုံးဝမမေ့ပါနဲ့။တိုက်ပြိုက်ခင်တော့စိန်ခေါ်ရင်မသိမချက်အလံမလဲဘူး။အဲ့ဒီမှတ်ထားပေါ်ရတယ်။ငယ်ရွယ်ပြီးလှပတဲ့အပြိုစင်မိန်းမတယောက်။လှပတဲ့အနာဂတ်ကအများကြီးရှိတယ်ဆိုတာပဲ။ညီကဖြတ်လန်းနေတဲ့ချမ်းသာကိုတထေးတယောက်ကိုကောက်ယူလို့လား။ဟာလား။ညီလိုအစင်တန်းညွှန်းနေဆိုရင်လေတထေးရဲ့မရင်ငယ်ပဲဖြစ်မယ်။ရှင်အဲ့စကားကိုမပေးမချက်မှတ်ထားမှတ်ထား။ဒီမှာတန်းမြတ်ရှင်ကလေရှင်လိုမျိုးကလေးတယောက်စီမုတ်သိုးကိုအိမ်လေးတစ်လုံးမှာယာရုလေးနည်းနည်းရှိရတဲ့ဈေးကနေလိုက်ပဲမိန်းမမျိုးမဟုတ်ဘူး။လောင်ပြောနေတိုက်ကိုအချင်းသေးစော်ထားတဲ့အကြည့်ပဲတိုက်ချင်တော့အောင်မှုန့်ဖြစ်တာလုပ်ရမယ်ဒီနေ့ကစပြီးတိုက်အစွမ်းစားတာထုတ်ရမယ်ဟုတ်ဘူးမြို့မင်းချင်းကြုတ်ပြောတာမမိတ်နဲ့နော်ဒါလည်းတိုက်ရကိုအချားတော့လည်းမနိုင်စက်ပြောင်းတိုက်ကလည်းအလက်ကနေတိတ်ငယ်စရာမရှိတိုက်ငင်းနေပြန်ပြီစောနာတော့တောင်းနေမှောင်တယ်နဲ့အဖြစ်လေရဲတဲ့ပေါ့ဟုတ်ပါဟာငါ့ကိုနောက်ထပ်အထင်သေးတဲ့မျိုးလုံးနဲ့ကြည့်မအောင်လို့ငါခံနိုင်တော့အဲ့ဒါသေချာတယ်အေးပါအေးပါရှေ့တော့ပါပဲဩခံထိုင်နေအောင်နော်ငါတငယ်ချင်းနေသွားနှုတ်ဆက်လိုက်ဟေ့ကိုခေးရလာတော့ဦးမယ်အတငယ်ထောလာတယ်လို့လည်းပို့ခေးတူလေငါတို့မှာတော့လေတားရီသမီးတော့မူတူရောက်နေမင်းကတော့တယောက်နဲ့ချီတက်နေတော့ကွယ်ပါတူရစ်စကောနော်ဘောခေါင်းရတာဘောမဟုတ်သေးပါဘူးမင်းခေရဘွားခီးလန်းဆိုတာကြမ်းတက်နေကွာအဲ့တော့ကိုဘေးနာမှာအားပေးဖို့လက်တွဲဖို့ရှိဦးရှိသင့်နေအေးလေမင်းဘွားတခြားလုံးကလည်းအားလုံးကဖြောင်းငွေပြီးတော့ပြည့်ပြည့်စုံနေတော့လေပြည့်စရာကောင်းတော့ဘောကွာအဲ့တော့ကိုဘေးနာမှာဟောတယောက်ရှိဦးရှိသင့်ဟာအေးဘွားချိုးနေတယ်လဲကြောင်ပြည့်စုံတော့မဲ့သူလေးကြီးပဲတကယ်ကြီးမင်းအဲ့လာတော့တိတ်အွှေးခေါင်ပါမင်းခေနော်တေချာကြည့်လုံးဝဖြူရောင်အစ်စ်ကိုမင်းတနေ့တွေ့မှာပါဖြူရောင်စင်မဟာအေးဘယ်တော့ကောင်းမလို့သူငောက်မြင်နေပြီကလေးတွေရတယ်ငောက်မမြင်တော့ငါနောက်ကစီးရင်ဥစ္စာတွေကိုမြင်ကြတာပေါ့အေးဘယ်လိုပေါ့ကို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 ကိ
ตุ้มมาเนาะจะเทียร์เลยอยู่เนาะแม่ที่แม่จริงจริงเนาะตุ้มมาดูแม่เดชสุนเทียนค่ะဘာဖြစ်သွားသေးလဲ။ဟာမင်းကွာကားစီးတဲ့နေမှာဝင်တွေ့ရတယ်လို့ဒုက္ခပါပဲ။ငါမျက်စိလေးလို့ပေါ့ဘရိတ်ကိုအမြန်လင်းလိုက်တယ်လို့တော့မဆိုမင်းမတက်တာဘူး။ကဲကျေးဇူးတင်ပါ။ဟိုကျေးဇူးတင်တယ်မလို့လေကျေးဇူးတင်ရမှာငါတင်ရမှာလေအခုလို့ဖြစ်တာငါမှလည်းတောင်းမကင်းဘူး။ဟိုစေကန်ပါကြီးကောင်းလား။အော်ဟိဒီကန်ကန်နေဒါလေးယူပါလေ။ဟဲ့တော်လေ။ဟိုစေကန်လေးပါကြီးပြလို့ရအောင်ပေါ့။ပြီးတော့အခုလို့ဖြစ်တဲ့ပြန်တင်တာစီ။ဥဖောက်ခင်ရတယ်။ဒီငွေလောက်တက်နေဆိုရင်ကျမရဲ့ကြောသွားခံဘယ်ကံဝင်မြောက်ပါ့ဟုတ်ယူသွားလိုက်ပါရတယ်မလို့ပါဘူးဘိုးဘုံပဲအောင်လာမရတော့ကျမဘာသာကျမခုနိုင်နောက်ပြီးတော့အခုလို့ဖြစ်တာလဲကျမမှာပဲဟုတ်မဟုတ်ဘူးလေအခုလို့ဖြစ်တာငါမှလည်းတာဝန်ရှိရလေဒီပတ်စံလောက်ကငါတို့အပန်းမကြည့်ပါဘူးယူသွားလိုက်ပါနော်ကျမတက်ကလည်း၎င်းရတဲ့ပတ်စံမမြင်မလို့ပါဘူးကျေးဇူးတင်နေတော့အောင်လေဟိုပတ်စံမကြည့်ရင်လည်းဒီဟိုဒါလေးတော့ယူသွားလိုက်ပါခုက business ကမလုပ်ဘူးလေကျေကူမင်းအတွေးပူနေလို့ဆိုတော့ဘယ်နာအောင်လဲနောက်မှစူးစူးရနာကျင်နေတာမယ်လေအဲ့ဒီနေ့အကူကြီးလိုချင်လိုမဟုတ်လိုရမယ်ယူထားလိုက်ပါနော်ဘလူးမင်းကလေးပါလေသူ့ကိုထင်ကြည့်အောင်မင်းလုပ်ပြတယ်ဆောင့်ကြည့်ရမင်းတို့မိမငွေငန်းငန်းတက်မယ်မောတာကဘာပေါ်မှာရှိရောက်ကြရည်လေငါဆိုတဲ့တည်ဆုံးမင်းကလေးလေတော့ဆက်လာလို့မင်းဘူးလို့ပြောတာ။မင်းကလေရုံတော့မြုံတာမသိလား။မင်းချက်ပါဆက်ရပြလို့လေ။တော့ဆက်အရိုးတွေပါချိတ်ရပါလို့ရှင်။ဆေးဘူးတော့မှာတစ်ချက်တော့ပို့ပေါ်မှာ။ဒီကတော့အဲ့ဒါလို့ရှင်။အခုဆက်တယ်လို့ပြောထားတာ။ပေးပေးစနေကငါဖုံးဆက်တာ။မင်းဆက်မှာ။ငါဆက်သွယ်လာလိမ့်မယ်လို့ထင်နေချက်ပါ။ငါကသူ့ဆက်လာ။ငါဖုံးတော့မှာပေါ့။ဟော။အားဆိုလို့ရှင်နင်ဒီလိုဖြစ်နေတာကိုကလေးနှိုးအကြမ်းနေရပြီးနေစီကိုကိုင်းနေဆက်ဆိုင်မြတ်ရိုက်လာတယ်မဟုတ်လား။นี่จ้าโทรน่ะยินดีอ่ะจ้าโทรเนี่ยสาใส่เอเอชาจะควายชิงชูอ่ะคุณได้สนิทกับเสี่ยยอดิมรู้จังป่ะรู้จังน่ะบ่เอ้าสงาตั้งไว้เลยเดี๋ยวแล้วรู้จังว่าแล้วยะโอเคโหเสียไม่ชื่อหูครับโหเสียลาတော့มามาซะซะอ๋ออ๋อเสียดีนะครับโหเสียลาดิเสียเสียเอาเลือดด้วยเอาสภาพไปจังအာမင်းရေကွာပရိကိစ္စမင်းကကုန်တောင်းပေးပြီလေမင်းမကြည့်ချက်ရှင်းလိုက်ပေါ့ကွာဟိုဆရာ့ဤတဲ့ဖုံးမဟုတ်ဘူးရောကြီးတောင်းမလို့တဲ့ရောကြီးဟာအဲ့လိုပဲဖြစ်အောင်ဟုတ်ကဲ့ဖုန်းကပ်ပါဘယ်သူအာမို့အဲ့ဒီကိစ္စကျွန်တော်ဟိုတယ်မန်နေဂျာကိုအသော်ရတီပြည့်ပေးကြတယ်သူလည်းပဲရှင်းလိုက်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ဟိုဆရာပါတယ်နဲအားမေကွာတို့ရမတဲဆိုမျိုးသမီးတယောက်အဲ့ဒါသူ့ရဲ့စိတ်နဲ့စွပြောက်တာငါ့ကိုအစားပြန်ရောတောင်းနေတယ်ဟိုအဲ့ဒါသူတဲတဲ့အခန်းထဲကအမိုက်တောင်းနေရပြန်တွေ့တယ်လို့ reception ကဥအောင်ကျွန်တော်စီဖုန်းဆက်ပြီးပြီဆရာဟာမင်းကတည်းကပြောလိုက်ပါလားဟမ်ဒါမှကြောင့်မင်းမရှင်းတယ်လို့ဟုတ်လားဘာမှသုံးမကြကဲတော့ဟာကွန်ပျူတာကတော့ပြောပေးဟိုမင်းကလေးလေသူချရောစာအကားနဲ့တိုင်းမိလို့ဖြစ်တော့ရရတဲ့နောက်မင်းတော့မင်းမခေါ်ဘဲနေနိုင်မှာမဟုတ်ပါဘူးရှင်းစိတ်ထဲမှာမယိုးမယွဖြစ်နေတမင်လှုပ်ထားတဲ့အတွက်စင်ပေါင်းမအောင်ဖုန်းခင်
ဟိုအဲပြောပါဟုတ်ကဲ့ဟုတ်ကဲ့အဲကျွန်တော်ဖုန်းခဲ့ပါဥဖုန်းခဲ့ရင်ရှင်းရှင်းရဲ့ကြားဘက်ကမူဂျိုအစ်စ်မရှိပါဘူးဟေးမင်းလေးဒီမှာမင်းလေးဒီမှာမဆိုင်ကြပါလားကိုကျင်တာဘာလို့တာလဲညာငါလိုက်လားကြည့်လိုက်တော့လူကြီးလူကောင်းပုံစံလို့ဘာလို့လို့နဲ့ဟမ်ဟေးမိတ်လေးဦးတရားကြည့်ဦးလေဒီကွန်ပျူတာတရားကြည့်ဦးမှတ်မိဘူးလားဘာအောင်မှတ်မရဘူးလာပြီးအကြောင်းရိုက်နေတယ်ရှင်းတော့လေပတ်စံရှင်းကားဆင်းနိုင်လေဆိုပြီးဆင်းရတဲ့မိတ်ကလေးတို့အထင်သေးချင်တယ်လာပြီးအထင်မသေးနဲ့နော်လက်တက်မဆက်နဲ့အချုပ်ထရောက်သွားဘာမှမဟုတ်ဟုတ်ဘူးမင်းကိုမှတ်မိဘူးလားဟဲ့ဒုက္ခပါပဲကွာမင်းမညာနဲ့အလောက်တော့တုံးသွားပြီလားကိုတော့ကမင်းနဲ့ကားနဲ့တိုက်မိလို့ဖြစ်တဲ့တူလေဖုန်းခေလေဩပြောပြီးမှတ်မိနေတယ်ဒီ ਉਹਨੇ ရှင်းရတဲ့ရုပ်တရက်ကြီးဆိုကျွန်မလန့်သွားတာပေါ့ဒီပါကျွန်မအတီးလိုက်ခွာဘာလို့ပေါ့ဘာကိစ္စကိုတော့ကကနေတိုင်မျိုးဖြစ်တဲ့ကိစ္စပဲလေအဲ့ကိစ္စပြီးသွားပြီပဲဘာလို့ပြီးမှလဲမင်းချစ်တော့ကအခုလိုထွန်းနှင်းထွန်းနှင်းဖြစ်နေတာအဲ့တော့တန်းမလားဘာဖြစ်တာလဲဘာမဖြစ်ဘူးချစ်အောင်နေနဲ့အယိုးအဲ့သွားတာတောက်ခံနေပြီဟာမင်းတို့ခက်တဲ့မင်းကလေးပဲအယိုးအဲ့တာပေါ်သေးသေးမှမဟုတ်တာပတ်စံလည်းကိုနေတယ်ဒီစမောမင်းကိုဆက်တော့ business card ပေးထားတယ်ဘာလို့မဆက်တော့ဘူးဩရှင်ပြောပါမယ်တတိယတော့လေဘယ်သိဘူးပျောက်သွားပြီထင်တယ်မပျောက်သွားလည်းမသိတော့ဘူးပြထားလိုက်ပါတော့အခုလိုဖြစ်တာကို့မှာလည်းတာဝန်ရှိတယ်ကိုလည်းတာဝန်ရှိမယ်အဲ့ဒါမှဆေးရှင်းနိုင်မှာလို့ပါဘူးဒီကိစ္စလောက်နဲ့ကျမလူတယောက်နဲ့ခဏခဏမပတ်သက်ချင်ဘူးနောက်ပြီးအောက်ကျခံပြရလဲကိုညီမျိုးချင်းဟာအခုညီတော့တော့မဟုတ်တာဒီကိစ္စကိုနဲ့လည်းပတ်သက်တော့ကိုတာဝန်ယူမယ်လို့ပြောတာပါမင်းကဒဏ်လည်းရသေးတယ်ပတ်စံလည်းကုန်သေးတယ်ဆိုကိုပဲတရားပါမယ်ကဲကိုလည်းရောချင်းပြင်မယ်ဟုတ်ပြီလားရှင်ကပတ်စံပေါ်တိုင်းတော့ရောချင်းလိုက်ပေးချင်တယ်တူတယ်မရှိတိုက်ပေးခြင်းနဲ့လေပရဟိတလုပ်ငန်းတွေမှာသွားဖြူလိုက်ရှင်လက်ကုတို့ရတယ်ကျိုးလည်းရှိတယ်ဟုတ်ပလားဒီကျမအချိန်ရှိသွားတော့မယ်တော်တော်နားလည်ခဲ့တယ်မိမငါလူမျိုးပေးတဲ့ခွင့်သူဘာလို့မလိုချင်ရလဲငါချမ်းသာပါမယ်တက်ကြည့်နေခင်ဟုတ်ပြီပါငါတို့ကောင်သူစိတ်မဝင်စားနိုင်တော့ဒိတ်အောင်ပုံတုံးနေလို့ဒါဆိုတော့လေဒီကိကူရပြရှင်းစီကိုတနေ့ကျရင်ဆိုက်ဆိုက်မြမြကြီးကိုရောက်လာတယ喂把你看到表你也得把这路打给你好再是要不再打我再打你姑娘没有什么意外呢ဟုတ်ပါရဲ့ဟုတ်ပါဦးဘုန်းကြီးတို့လည်းမခေါ်လိုက်ပါနဲ့ခုနကဖုန်းခဲ့ပါဟုတ်ဟုတ်ကဲ့မှတ်မိပြီဦးဖုန်းခဲ့မင်းနာမည်ပိုက်နေခင်နော်ဟိုတက်တည်ရှင်းနေမှာပဲကျေးဇူးတင်ပါတယ်ကျေးဇူးတင်တယ်ဆိုရင်ကိုယ့်ရဲ့ဖိတ်ကြောင်းမှုတစ်ခုမင်းတက်ခံဘူးဖိတ်ကြောင်းမှုဘယ်တော့ကားနဲ့တိုက်လိုက်တဲ့အတွက်ရယ်ပြီးတော့မင်းရဲ့မာနာကိုအချိန်ချင်းပတ်စံပြီးတော့စော်ကားမိခဲ့တဲ့အတွက်တောင်းပန်နေနေတယ်။မင်းတို့ထွန်းဖိတ်ကြိုးကြမယ်။ Sorry ဗျာဖုန်းခဲ့။ဖုန်းခဲ့ရဲ့ဖိတ်ကြားမှုကျွန်မလက်မခံနိုင်ဘူး။ဟမ်။ဘာဖြစ်လို့လဲ။ကျွန်မကမြန်မာမိခဲ့ကြပါ။ကိုနဲ့မရင်းနေတဲ့ယောက်ျားတစ်ယောက်နဲ့ထမင်းနဲ့ဆော်မစားတဲ့တော့။ဖုန်းခဲ့ပစ္စည်းဝယ်မှလာမဖြစ်။ကျွန်မတို့ကလုပ်ငန်းခွင်ထဲမှာကစားမတောင်းနဲ့ကိုကြီးကူတာပြောပြမရှိရှင်ဟုတ်ကဲ့ sorry ပါမယ်ကောင်းဆုံးပေါ့ဆရာရဲ့ငွေ9000တဲ့မှာမပြော့ရင်ငွေ9000တဲ့စမ်းကြည့်လိုက်ငွေ9000ဆိုတဲ့ငွေနဲတာမှမဟုတ်လားတော်တန်နိုင်ကြပါလို့
ဆရာသူဒါကျွန်တော်အတွက်ဟာဗာလိစာမေးခေါ်ပြရမှာမင်းကစုံစမ်းခိုင်းတဲ့လိစာအတိုင်းအဲ့ဒီကော်မတီလက်ထဲဦးဒီပစံသွားထည့်လိုက်ဟုတ်ကဲ့ဟုတ်ကဲ့အော်တိုက်ကြလာပြီလားမလီညီကိုဝမ်းသာစရာစကားပြောအောင်မယ်ညီတော့ထိပေါက်တယ်လို့ပဲပြောနေရတယ်နေ့လေတော့ငါလူတယောက်ကလာပြီးတော့ငွေ5သိန်းပေးသွားတယ်ညီအတွက်တဲ့ညီကိုကားနဲ့တိုက်မြဲတထည့်ကပေးခဲ့လိုက်တာဆိုပြီးလာပေးသွားတယ်ဒီငွေတွေကိုတိုက်မလို့ချင်းဘာလဲညီဘာပြောလိုက်တယ်မလို့ချင်းဘူးလို့ပြောနေရညီကဘလောက်ချမ်းသာလို့ဒီငွေတွေကိုမလို့ချင်းရတာလဲဒီပတ်စံနေညီမလိုချင်ဘူးဆိုတာငါမယုံဘူးညီငွေမဲ့တာငါအတီးဆုံးဟုတ်တယ်ဒါပေမဲ့အခုဒီငွေတွေကိုတိုက်မယူပြန်ပေးရမယ်ဖေယားဖေယားဒီပတ်စံတွေကိုပြန်ပေးရမယ်ဟုတ်တယ်အတိတ်ပဲမရှိလိုက်တာကြီးဒီပတ်စံတွေကခိုးထားတာမဟုတ်ဘူးရတဲ့ရတဲ့လို့ရတဲ့ဥစ္စာဘာဖြစ်လို့ပြန်ပေးရမှာလဲဒီမှာကြည်စမ်းဒီပတ်စံတွေကလေညီတက်တက်ငါတက်တက်မြင်မှုလို့လားယူထားလိုက်စမ်းမတိုက်ရဲ့ဟုတ်တိုက်ကလေးမှပါရနော်ဟုတ်ယူလိုက်မယ်မလားအဲ့ဒီသိမ်းထားလိုက်မယ်လေတိုက်မယူနက်ဖန်ညာတိုက်ပြန်သွားပေးမယ်ညီယူနေသလားဟမ်ဒီပတ်စံကိုငါတို့ကောင်းကောင်းသုံးရင်တစ်နှစ်လောက်သုံးလို့ရတယ်တစ်နှစ်လောက်ချမ်းသာဖို့ထက်တိုက်ဘဝတစ်ခုလုံးချမ်းသာဖို့အရေးကြီးတယ်နည်းဆရာအပြင်းမင်္ဂလိတရားဆရာနဲ့တွေ့ကြလို့ငင်းငင်းတောင်းပါ။အာမင်းတို့လည်းကွာရှုပ်ရှုပ်ချက်။အဲ့ဒီကိစ္စကိုကိုယ့်ကိုကြည့်ရှင်းလိုက်လို့ငါဆောက်ရမှားသားပါပဲ။ဖုန်းကိကိုအဲ့လိုတွေ့ကြတွေ့လို့ရမှာပေါ့။မဟုတ်သေးဘူးဆရာ။အဲ့ဒီမင်္ဂလိကဆရာဟိုတကပတ်စံငုံသားသိန်းပို့ခွင့်လိုက်တယ်။တိုက်နိုင်ခင်ဆိုတာ။ဟေး။တိုက်နိုင်ခင်ဟော။ဒီပတ်စံတွေကိုကျမကဘာရွယ်ချက်နဲ့ပို့ခွင့်လိုက်တာလဲပေါ့။တိုက်မြခင်တွေနင့်နာချင်းကားနဲ့တိုက်မိလို့မဖြစ်စလောက်တန်ရာလေးရသွားတော့ဒီလောက်ပတ်စံနေပြည်တယ်ဆိုတော့ဥပုံခင်မယိုးသားလို့ပဲအဲကျမကိုစော်ကားတာကျမကိုရှော့တွက်တာပဲနောက်ဆိုကျမလုံးဝသိမခံနိုင်ဘူးဥပုံခင်လူကြီးလူကောင်းတယောက်ဆိုရင်နောက်ဆိုဒီလိုကိစ္စမျိုးဆင်ခြင်မှာမောင်ချိုရေမောင်ချိုရရှာဟာလာစမောကွာရရှာဟဲ့မင်းဒီပဆိုင်သူ့လက်ထဲမထည့်ခဲ့ဘူးလား तू မရှိတာနဲ့သူ့မိတွေမိမကြီးဆိုတော့ပေးခဲ့တာဆရာအဲအဲ့ဒီမိတွေမိမကြီးတောင်ကျွန်တော်ပြောလိုက်သေးတယ်တိုက်မိုက်ခင်ကတိတ်ငြိမ်မတာတဲ့ဒီပဆိုင်တွေကို तू လက်ခံယူမှာပါတဲ့ဒီပဆိုင်တွေကိုမြင်ပြီး तू ယူတော့ယူသွားနိုင်တယ်လို့ကျွန်တော်ပြောလိုက်တယ်ဆရာသူစမောကွာမင်းကလည်းခိုင်းခိုင်းနိုင်မလို့ဘာမှအသုံးကြောက်ကဲတော့တိုက်မြိတ်ခင်မင်းကိုငါရင်ထဲကဆွဲထုတ်လို့မရတယ်ငါအသေးတွေကလက်ဆိုင်ဆုံးနေရာထိမင်းကထိုးဖောက်နေရာကြီးသွားခဲ့ပြီငါမင်းရဲ့မျက်နှာလေးကိုအမြဲတမ်းတွေးနေခြင်းနဲ့စကားတန်လေးတို့တူတူလေးချင်းကောင်းနေအချစ်လိုပဲတဲ့လေတငွေငွေနဲ့လုံနေတယ်ဟောလာနေအချစ်တွေတို့စောစားချင်းနည်းနည်းတော့လွန်နေတယ်ဟောမတွေ့တဲ့နေညာရဲ့ရှေ့လွန်ကြတဲ့တဲ့တကယ်တော့ခဏလေးပါမတူမခွဲတမ်းမင်းနဲ့အမြဲတွေ့ရှာမယ်ကြည့်ရတာလေသူမသိသေးပါ
ပဲနဲ့လည်းပုတ်ခဲ့မင်းဘဝမှာမိမတယောက်ရဲ့စိုးစိုးဝါးညှိပယ်ခြင်းခံတာဒါပရမောင်းဆုံးခြင်းတယ်မင်းကမင်းမိမတွေမဲလောက်တဲ့လူဆိုစအထင်ကြီးထားတာခုတော့ပါတတ်နေပြီပြီးတော့မင်းကိုညှိလိုက်မင်းအထင်သေးတတ်တဲ့စင်ရင်ဝင်မဲ့တယ်လို့ထင်တယ်စင်စင်ရဲ့မိန်းကလေးတယောက်ပဲခုတော့ကဘာပေါ်မှာမင်းကိုမမက်တဲ့မင်းရဲ့ကိုယ်ရင်းငွေတွေကိုမမက်တဲ့မိမတယောက်ရှိအဲ့လိုမိမမင်းတူမလောက်တယ်ကတန်မှုမထားတင်ဖိုင်မောင်လေးไอ้ไก่เนี่ยมาปูโลเป็ดเนี่ยบาผิดเนี่ยไม่กล้ามาก้าวมาเลยมัวเลยหึดีป้าซี่อ่ะบ้างจ้ะเล็ดส่องมืออยู่ป่ะป่ะเล็ดไม่คันลูกเปลี่ยนไปแล้วมัวเฮ้งามาว่าบลูแม่มาญูเล็ดส่องไปเปียละแหละบลูแม่มาญูอ่ะยองามาเปียละเล็ดส่องเล็ดไม่คันอ่ะหึจนเปียได้ปั้นซี่กูเล็ดไม่คันในเมกลีอ่ะဘလို့မိန်းကလေးမျိုးကညှင်းပယ်လိုက်တယ်ဆိုတာမမခက်တီဖြားပါဟမ်ပြောစမ်းပါဦးအဲ့ဒီမိမကတိတ်ကိုစင်းနေတဲ့မိန်းကလေးတယောက်ဒါမှမဟုတ်ရမ်းလှတယ်မလှလည်းရမ်းကြည့်တယ်မိမလေးဒီလိုမိမမျိုးများတူတူနဲ့အဖက်လို့ဆရာလား तू ကဘလို့တောင်တန်းမှုရှိလို့ဒီလိုပန်းစင်းမျိုးပေးရတာလဲ तू ကညာငါ့မလို့လူမျိုးညင်းရတယ်လို့ကြီးကြီးကြဲကြဲကြီးအလကန်းကိုကိုအထင်ကြီးဟန်လောက်တာဖြစ်မှာပြနေမှုမမခဲ့ကျွန်တော်မျိုးမျိုးစမ်းနေပြီအဲ့ဒီမိကလေးလုံးဝမဆိုင်လာဒါခဏပါဖုတ်ခဲ့ရဲ့ဒီမှာနေလို့တထင်းနဲ့ရပြီနေ့ချင်းညချင်းချမ်းသာသာမဲ့အဖြစ်မျိုးဘယ်လိုမိမမျိုးညင်းမှာလဲတချို့ဆိုရင်လေသွားမပါရင်လေကားပါရပြီးရောဆိုပြီးမျက်စိစုံဝေးပြီးယူသွားတဲ့လူလေအညာကြီးမိမတွေမှာရောနင်းမသိပါဘူးခဲ့တိုက်ကတော့မမခဲ့ပြောတဲ့မိကလေးမျိုးမဟုတ်တာသိကိုသိကြတယ်မင်းရဲ့မျက်နှာလေးဩမြေဆွဲလာငယ် Yeah Ooh yeah မင်းရဲ့စကားသာလေးတွေကြားနေကြရဲ့ချစ်နေတာမင်းလေးကိုချစ်နေတာမင်းလေးကိုရောက်တဲ့တော့ဒီရောက်တဲ့ချစ်မိတော့မင်းဒီရောက်တဲ့ไม่อยากเจอไม่อยากเจอโอเคเข้าเนี่ยจ๋าเลยได้ไม่จ๋าดีกว่าได้เนาะไปเลยเจ๊จิตมาเฮ้ยทีนี้โอ้บาสกาซีเอียงเหมือนเสียงมันยืนได้ดูเลยกูก็บาสกาโลตัวไทยได้สิเลยป่ะล่ะတော့မှာပါဒီနေ့တနေ့လည်းပဲနော်အဲ့အော်မှာဟိုကောင်းအန်နေရောစိတ်မချတော့ကောင်းပါပြီဗျာတိုက်ရဆန်းအောင်မဆန့်ချင်ပါဘူးဟုတ်ကဲ့น้องนี่ดิเลยไตกูอโจปุ๊ดลงไปเลยอ่ะสิหมอทีนี้เนี่ยแท้ๆเลยแล้วจม้าอโคคิดกูโจบย้อทาไปเลยไตไตกูเสิมชะดูอ่ะโอเคก็บารู้ยัดไปไล่ตาเนี่ยไตกูจะเจอเสียสิหมอတဲ့ဘူးစီးချလာ။နောက်ကြတော့မှလည်းစိုးတယ်။ဟာ။တက်ခုချ။ဘုံမေ။ဒါရှင်ကျမကိုလောကစော်ကားလိုက်တာပဲ။ရှင့်ကားပေါ်တက်စီမိရနဲ့။ရှင်ပြောသမျှအားလုံးကိုခေါင်းညစ်မယ်လို့ရှင်တွေးထား။အဲ့ဒါကျမသိခါကိုစော်ကားတာ။ကျမကတော့တန်ဖိုးမထားနိုင်ဘူး။ဟုတ်ဘူးတဲ့
လုံးဝမဟုတ်ဘူးတက်ကူကူအလေးနဲ့ထားတံမှုထားပြီးချစ်တာပါကိုကိုပြောရကြောင်းပါကိုထင်မလဲပါရဲ့ပြောနဲ့မယုံငန်းကြုံတော့အလွယ်တကူချစ်စကားကြိုက်စကားပြောလို့ကျမသိမ့်မုံလို့ခွင့်ရင်းလေးနည်းနည်းပေးလိုက်တာလေကျမကိုစော်ကားတယ်တော်ပြီတော်ပြီရှင်ကျမကလိုက်ဖို့ပေးကြမလို့တိုက်တိုက်ကိုပြောလာတော့မောက်တယ်ကိုကိုတော့မှမပါဘူးကို့စိတ်မဆိုးပါဘူးကို့မျက်စိပါတိုက်ရကျုပ်တင်မှတိုက်ရတိုက်ဆိုအင်ကလည်းပုံစံပြောချင်တယ်တိုက်တိုက်ဘူဖုန်ဖုန်ကြီးကျမဒီလောက်နဲ့ဘယ်ကျင်းနဲ့နိုင်မလဲကျမညွတ်ကွင်းထဲမှာရှင်ချင်းရောလက်ရောအကုန်ချုပ်မိမှာတိတ်ငွေခွန်မောက်တဲ့ရှင်အမဒေါက်တာခင်ခက်ကိုကျမလက်စားချေလို့ရမှာပေါ့ဒီလိုမောင်ဖုန်းခက်ကလူကြီးလူပေါင်းတွေညာပြီးခွင့်တောင်းတော့လဲသူကပြင်မှုတည်းတမီးလာဒီမှာမောင်ဖုန်းခက်ကတမီးကိုတောင်းမှညင်လို့တဲ့အဲတမီးရဲ့အေးစီစီဆွေးနေကြရလဲရှိတယ်တဲ့ပြန်ခဏတော့ပေါ်သွားရစီဆိုပြီးဒီမှာလာပြီးခွင့်တောင်းမင်းတို့ကကိုယ့်ရဲ့ပြင်မှုများတိုက်ဖို့ရှိုင်းပြစော်ကားတို့နဲ့ဖြစ်ခဲ့တယ်ဆိုတော့ထူတော့မှာပါတယ်ထူခွန်းတိုက်ဖို့တကယ်လေးလေးနက်နက်နဲ့ညံ့ညံ့တို့တံပိုးထားချစ်တယ်ဆိုတော့တိုက်ယုံကြည်တော့စကားတစ်ခုနဲ့တက်တည်ပြအောင်ပြောပါဘာစကားလဲဆောတိုက်ဖို့ကိုယ်ကဆက်ပြရစေဟုတ်ငြင်းလိုက်ပါဘယ်သူပြတိုက်ကိုငြင်းနေတော့လို့ဖြစ်တယ်ဆိုတော့တိုက်ရုံမှာဒိုင်မင်းတစ်ထပ်ပို့ထိကြတာလေဟုတ်ကဲ့အစ်စ်ကြောင်းနေတာလေဥပုံခေပေါ်မှာတိုက်တယ်လို့ရှိရဲဆိုတော့မမေ့တော့ဘူးလားဟာလေတိုက်ကကိုချစ်တယ်ချင်းဆိုတော့はい。僕も違うの対面。僕も別にやせ。そんなもんじゃ違うの。僕チリ添えて見せばしたい。だい、僕が手の出やん。ほう。僕も何もしやん。ねねろ。チン添えてん。あともばな対や。僕頼まま。だいてくろ描やさ。မင်းညာတိုက်ထွက်သွားတော့ဥပုံခင်မျက်နှာတိုက်ငြိမ်အောင်နေမိတယ်ညာပဲအိတ်တော်နဲ့တညာလုံးအိတ်မပြောပဲနဲ့ဥပုံခင်ရဲ့ကြံခဲ့တဲ့မျက်နှာလေးကိုမြင်အောင်နေလို့ပါမိုးလင်းကန်နေမှာအိတ်ပြောသွားတော့အိမ်မက်ထဲမှာလဲမျက်နှာငယ်လေးနဲ့ကြံခဲ့တဲ့ဥပုံခင်ပေါ်ပဲမြင်အောင်နေတယ်အိမ်မက်ထဲမှာတော့ကျမဟမ်ဆောင်နိုင်ရင်ဒီမင်းတို့ကတိုက်ရယ်ကိုရှင်နေပြန်လို့တလုံးသားတွေပေါက်ထားတော့မယ်အိမ်မက်ထဲမှာလေဥဖုန်ခေကိုကျမမောင်းလို့ခေါ်ပြီးဥဖုန်ခေရေခွင်ထဲကိုဝင်လို့မိရယ်ဒါဆိုတိုက်ကကိုဟုတ်တယ်အေးရာလက်မညှိုးတာတဲ့အချိန်မှာတိုက်ဥပုံကြီးကိုချစ်နေလို့ဆိုတော့ဟုတ်ပြီတော့ဘာလို့ဘာတလဲတိုက်ရဲ့ရှောင်းကတော့ကိုကွာဒီနေ့ကပျော်ဆုံးပဲနောက်စီးစင်စစ်တက်နဲ့လင်းဟုတ်တယ်မောင်ကျေးဇူးတင်ပါတယ်ကိုတက်ကိုရှင်ကျေးဇူးတင်ပါတယ်ဟဲ့တက်ကိုအများဆုံးလက်တက်ကြီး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 ခန်းခန်းနာနာဖြစ်စီစဉ်
အဲ့လောက်လည်းမလိုပါဘူးဖုန်းခင်ရယူတနန်တရားရုံးမှာလည်းမထော်ဘူးရောငင်လာဆုံးချိကိုဖုန်းကြီးကြောင့်တော့ခုခုမှလုပ်ပြီငင်လာဆုံးရမယ်ဒါနဲ့ဥပုံခင်ကိုတိုက်တစ်ခုတော့တောင်းဆိုချင်တယ်ဥပုံခင်ရဲ့မိဘရင်လည်းတိုက်ကိုမိတ်ဆက်ပေးပါကိုမမိဘရင်မရှိတော့ဘူးတိုက်အရင်ချာဆိုတော့ငါကြောက်လို့ရှိဒါဆိုရင်တိုက်ကိုဒီနေ့မိတ်ဆက်ပေးပါသူ့သဘောထားမျိုးရှိလဲဆိုတိုက်သိချင်တယ်တိုက်ကတွေ့ကျင်နေဆိုရင်တော့တွေ့ပြီပါဒါပေမဲ့သူ့ရဲ့သဘောထားဘလို့ပဲရှိရှိတော့တိုက်နေကုန်းနဲ့လက်ထပ်မဲ့ကိစ္စကဗေနီးနဲ့မှပြောင်းလဲနိုင်လို့ဆိုတော့တိုက်ရုပ်ချထားနော快点跳好没我妈看看谁吃过了妈妈聊天的时候我姑姑妈也带上来记得过了过年要有点来上面找我我妈看定等我到这里找她平时去找你们哎都找她要表明你带她地下的爸妈安慰你带她们过来东西啊给她那不我妈看သူကကျွန်တော်မိတ်ဆက်ပြင်မယ်ဆိုရင်မင်းကလေးကျွန်တော်ရဲ့ဇနီးလောက်ပိုက်မြိုက်ခင်တဲ့ဘာခက်ဖို့ခဲ့ဒီယူနေလားယူညာသွားပြီလားဟမ်ဒီမိန်းမဘလို့အတန်းစားလဲဆိုတာနင်သိရလားဟုတ်ကဲ့ဘလို့ပြောလိုက်တာလဲဟုတ်တယ်ပြောတာလေနင်ကြားဝင်နာမနေနဲ့ဖို့ခဲ့ဒီမိန်းမအကြောင်းနဲ့ဘလို့သိလို့လဲအင်မတန်ပစ္စည်းမင့်မော်တဲ့မိန်းမသူများပစ္စည်းကိုငန်းငန်းတက်လူချင်းနေမှာနှင်းရောက်မရှိဘူးတိတ်ကိုအောက်တန်းကြမဟုတ်သေးပါဘူးမခင်ကူးမမြင်ဘူးလေမိန်းကလေးတယောက်ကိုဘာလို့မိုးချိုးမစီပြောပြီးမဟုတ်တန်းနဲ့ဆွဆွချင်တာဟဲ့ငါတို့ကူးမမြင်ဘူးတာမဟုတ်ဘူးမြင်ဘူးနေတာကြားလာပြီသူ့ကိုတခါမြင်ဘူးယုံနေသူ့ကြောင့်ဦးမချိခါဆာအကုန်လုံးသိနိုင်တယ်နင်းတာအလိုမသိမဟုတ်သေးပါဘူးမခင်တိတ်မခင်ပြောဟုတ်လားတခါမှမဆုံးဘူးပါဦးသူလူမားရဖြစ်ပါလိမ့်မယ်မောင်ရဲ့အမနဲ့လေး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 အမလေးမလေးညီရညာငါမအောင်မအောင်လို့ခေါ်လဲမာယာများလာကြည်လိုက်ရင်ဟမ်မျက်နှာပြောက်တိုက်လာကြည်လားဘာပဲပြောပြောရင်ညီရငါမအောင်ဝင်မိပြီမာယာနဲ့ဖျားရောက်ထားရဆိုအသိတာကြီးတော်တော်မမခဲ့ကျတော်မမမမခဲ့စကားတိကိုတော်တပတ်တော့လေတလူစော်ကားတလူချင်းတိုက်ကငွေမဲ့တဲ့မိန်းကလေးလည်းမဟုတ်မာယာနဲ့ကျွန်တော်ဖျားရောက်နေတာကျွန်တော်သူ့မယံတင်မလို့ဖြစ်နေလို့ကျွန်တော်လက်ထပ်ဖို့လို့ဆိုအချိန်ကြီးတောင်းမှထားအမလေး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 ဒီလိုအောက်တန်းကြတဲ့မိမို့နေရအောက်ကြောင့်တော့ခိုင်းမိတောင်းမှထားရတယ်ဟမ်ဖိုးခဲ့နေတော့ယူသွားတာတေးကြပြီနေမှန်းကလေးဘယ်ရောက်ကုန်ပြီလဲဟမ်အရေးပြောကုန်ပြီလားဒီမိမရဲ့မာယာရဲ့တွေ့ပြီအရေးပြောကုန်ပြီပေါ့အေးဘာပဲဖြစ်ဖြစ်ငါတို့မျိုးရိုးသေးဦးဒီလိုအောက်တန်းကြအရှိမရှိရဲ့မိမို့အဝဲမခံနိုင်ဘူးဟေးစိတ်မကောင်းဘူးမခင်အမကဒီလိုပိုးစိုးပတ်ဆက်ပြောနေအောင်သဘောထားကြီးကြီးနဲ့တိခန့်ပေးနေတယ်ဆိုတော့ဟာတိုက်ကအော်ဒါစာမိန်ကလေးတောက်ဖို့ဆိုကျွန်တော်ရှုံးပြီးတော့ကျွန်တော်လေးစားရမယ်မမခက်မောကဂရီတလုံးစကားတခွန်းအသက်နဲ့လေပြီးစောင့်ထင်းတတ်တယ်ဆိုတာမမခက်အသေးဆုံးပါတို့ကျွန်တော်လက်ထပ်ဖို့ဂရီပြေးပြီးသွားပြီမနေ့ကမှပြန်အောင်တက်ပြီးတော့ကျွန်တော်လက်ထပ်လိုက်တော့မယ် Talking in ခဲ့တိတ်လည်းသွေးပြက်မသွားပါနဲ့ရှင်ရှေ့လျှောက်အရှုံးတွေပဲမရှုမလရင်ဆိုင်ဖို့တိတ်တိတ်ချာချာတွင်းစင်ထားလိုက်စမ်းကိုရနေတတလုံးမခွဲတဲ့လက်တွဲသွားကြမယ်ဆိုရင်တင်ကြတဲ့အနေနဲ့ဒီလက်ကစာချုပ်တွေကိုမှန်မှန်ပြပြနာမချိထားမယ်ပြီးနေတိုင်းကြည့်ပြီးသစ္စာဆိုသစ္စာဆိုရမလားဟုတ်ဟာသစ္စာဆိုမှာတော့
ကိုကတက်ကိုရမ်းချစ်တယ်တက်ကလည်းကိုကိုရမ်းချစ်တယ်လို့ပြန်လို့ပြောပြတာနဲ့ဘာလို့ပြီးရအာသူများရင်လားဆက်စပ်အဘသူမြင်ပါလေဒီခန်းကိုကိုတော့လို့ဘယ်သူမှမဝင်လို့မရဘူးဟုတ်တော့လားဟိုရောက်ရင်ပေါ့ဟုတ်ပြီဖောင်းလေးသူကြည့်လို့မလေးမစားမယုံမသိနဲ့နောက်တော့ဖက်လာပေါ့လေကိုမတရရတယ်ကားထဲမှာပစ္စည်းတွေမေ့ကြတယ်တောက်ရလာမယ်ခဏဆောင်နော်ဟုတ်ငါမွေးကလေးအိမ်မက်တွေမှန်းစိတ်ကူးတွေရင်ခဲ့ရတယ်။ငါအယူမှုလိုချင်တဲ့ဘဝကိုရတာ။တိုင်မြိုက်ခင်းဆိုတာဘသူမှအထင်မသေးဘွနဲ့မစော်ကားဘွနဲ့တတိမာဖြစ်သွားပြီ啦ဟမ်ဒီနေ့ပဲအိမ်ပေါ်ရောက်တယ်ဒီနေ့ပဲစားတိပြတယ်တမင်မှုလည်းမြင်ရမသုံးတာရေသုံးတော့ဟမ်တဲ့ကိုစီးလို့ဘာလို့ဖြစ်နေပါလားတတို့ကိုအောက်တန်းကြမမခဲမမခဲစကားပြောတာလည်းစင်ကြည့်လို့ကောင်းဘူးဦးပေါင်းခေရဲ့ဇနီးကိုခုလိုပြောဆိုဆက်ဆံတာလေဦးပေါင်းခေကကြိတ်မှာမဟုတ်ဘူးအဖေမေနေအခုမှငါ့အိမ်ပေါ်ရောက်သေးတယ်ငါ့မောင်တန်းငါနဲ့သူခွဲပြီးရိုက်လိုက်ပြေးမယ်ပေါ့လေဒါကြီးကြံကုန်မလားကောင်းလေနောက်ထပ်ရင်သက်ရှူမောပွဲအစီအစဉ်လေးအများကြီးကြံသေးတယ်စိတ်ဝင်စားတယ်ဆိုစောင့်ကြည့်လိုက်ပေါ့ဟောဒိုင်းကြီးကစိတ်ဖွတ်တယ်ပေါ့လေငါမောင်ယူပြီးဒီအိမ်ပေါ်ရောက်လာရုံနဲ့ဒီအိမ်ပေါ်မှာချဲတယ်ချင်တယ်ချဲတယ်လို့ရမယ်လို့ညှိထင်နေလားစိတ်ကူးနဲ့ယူပြီးတော့ညှိသိသွားမယ်ဘယ်ထောက်မှမရဘူးဟမ်အော်ရှင်းရတယ်လို့လားဥဖုံးခေဆွေတထေးတယောက်တော့ငါလက်ထက်ရောက်နေမိနေတယ်ထင်တယ်ဒီမိန်းမကြီးဆွတ်ဆွတ်ခုံတော့လုတ်ပြလိုက်တယ်။ဦးဖုံးခေကိုလက်ဝဲရတနာနဲ့ဝဲခိုင်းကောင်းကောင်းမပြလိုက်ဘူး။ဘယ်ဝဲခိုင်းရရင်ကောင်းမလဲ။ဟာတော်သေးတော့ဗျာသူ့ပြန်သွားတာပေါ့။တော့ကောင်းကောင်းမတန်ရလားလေ။အဲဆန်းလို့ပွေလို့။မမ။အမဘာပဲစိတ်ကြ။ไปด้วยเย็นน่ะพี่ซิเย็นน่ะพี่ซิหุ๊ดเด้อบ่ะพ่อล่ะก็เซ็งซวยจุเดี๋ยวพ่อล่ะเซ็งตะซินซาจาดีเลยพ่อล่ะจอกซิ้งบ่ะพ่อล่ะจอกยองซงဟုတ်လားစိတ်နဲ့ကျေလို့ရတာပစ္စည်းတွေကြိုက်ကြိုက်တာပေါ့မောင်ရင်အော်နေဦးမင်းမကြရင်တိုက်ကိုဖိုးတံကိုဆိုင်ဝင်ပြေးအောင်အဲမလို့ကျုံလို့မပြောအောင်နော်တိုက်ကိုကိုကလှစေချင်တယ်ဝစ်စေချင်တယ်ဖုံးခဲရဲ့မိမဘလောက်ချောဘလောက်လှတယ်ဆိုတာလူတွေအားလုံးသိစေချင်မောင်ဟမ်မောင်တိုက်ကိုတကယ်ပဲချစ်တာလားတိုက်ဘာလို့လိုမျိုးမေးတာလဲဘာလဲတိုက်ကကိုယ့်ချစ်ကိုမပြောလို့ပါဟမ်ဘာပေါ့မောင်တိုက်ကလည်းပြောနေကိုနားလေတိုက်ကအားငယ်နေရမလားဟမ်တတိကိုကတိုက်ကိုစွန့်ပြစ်သွားမလားလို့ထင်ပြီးတော့အားငယ်နေရမလားခေတိုက်တိုက်ယုံအောင်ကိုဘလို့တစားဆိုပြပြောအဲ့ညုံမယ်မောင်အမှန်တစားဆိုပြစမ်းတိုက်
Tôi ngã bỏ trở lại dung mũ chân này. Ngã trở càng xuống ra là, càng cao nặng là. Tôi bỏ mà ngã trở giá mà trở giá ấy là. ไปไปดูหน่อยได้จ้ะอ้าวไม่รู้อย่างมันติดอยู่เพียงไหนหน่อยก็ทราบมาเลยได้ตอนนี้กูรู้ว่าต้องเลยได้จ้ะช่วยใส่ตัวยาเย็นมาเทียดนะเอ้ยไม่เข้าใจกูผมไม่รู้ว่าตอนนี้ขาจ้ากูเป็นกงสิมลาเลยเออเดี๋ยวน้องมาอยู่กูมาทำอะไรใส่เนาะใส่เนี่ยใส่ไม่หาดูมองชุดเป็นพ่อไปสวยอ่ะเท่าไหร่ ที่เราสร้างได้นะถ้าอยู่บอกเพื่อนช่วยกันเนี่ยที่จะมาเอาเงินด้วยเพราะเราไม่ใช่เนี่ยนะสิ่งนี้ตีไปไหมยืดลิ้นก้อนหัวแต่ไม่เลี้ยงได้ เขาเดินออกมาฮะมาแล้วสิเนี่ยเป็นยี่สิบเก้าเนี่ยเนาะไม่เอาไปยาวสิเดียวถ้าป้องพวางมือไปเกล้ามองในมุมว่าเขาเส้นตัวไปเกล้าเลยป้องเราไม่ได้หัวท้ายเขามาเขียนตีนเขาเลยเนี่ยถ้าเรียกหัวท้ายป้องเราไม่ได้ชาร์จตั้งแต่ตีนอะไรป้องเราไม่ชินเส้นว่ามือเกล้าป้องมาเกล้าไหมเกิดอะไรป้อง อันนี้มาหัวเนี่ยมีแบบพิเศษไหมครับเข้าใจกันเนี่ยเปล่าเราไม่ตีเลยอ่ะเปล่าตัวขัดตัวเลยสาวอ่ะมันแค่ฝ่ามือมองกันเนี่ยแต่หมวกเนี่ยอ่ะหมวกแก้วตาแต่ยิ่งช่วยเนี่ยนี่ที่มาเยอะเสียใจสุดละเพียงพวกแค่ตาละมามาเองเปล่าเป็นหันสองกลางๆซาลี่ยกสุดละที่นี่เราปล่อยละมาเป้ ไม่ยุ่งเหยี่ยวซาวด้าจีมาใหม่ไม่ซาวด้าจีโอเคแต่ไม่รับมามาพ่อพี่เขาอะไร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 ไม่แต่ไม่ยาเลยว่าซาบิโอไม่นานเลยชีโร่ฮะกูบอกกูเบียบัวอะไรสัวไม่เน้นที่ไหนให้พ่อแก่แล้วเบียก็อยู่อะไรที่ไม่มา อ้าวป้าสาวไปบ่มรู้ที่ไหนเออหลุมโยนมามาเกย์กูแต่ก็จะนอนสนิทพี่นี่ไปถ้าได้นานกูซาได้นานกูซามาเอ๊ะเนี่ยกูเจอมาเนี่ยไม่มาปูซาทำยังเอาเนี่ยสีสันกงว้าไปเลยสีสวยไปเอาเว็บไปบ่มเลี้ยวป่ะเนี่ยไม่มีเลยเอาฮะเนี่ยไม่มาเนี่ยสีเด็ดชูไปแล้วเอาเขาทุกคนเนี่ยต้องเนี่ยแหละพ่อมาเกย์เออหลุมจะพัฒนาอย่างนี้เปล่าวะแต่ก็หลุมไม่มาพูดสัวพ่อมาเกย์จะชิบอย่างนี้ได้ไหมเพื่อที่พี่สี่เดียร์ได้ปูซาแ
ရှိဘူး။ဟဲ့ရှိရပါဟဲ့။ဟိုမှာကြည့်စမ်း။ငါညွယ်တဲ့အိမ်ကိုလက်ဝယ်ပြီးငါ့ကိုပြန်ပြီးတိတ်လား။အဲ့တော့မမခဲတိတ်ကလေးဆန်တော့ကြီးသွားပြီ။ဒီလိုအိမ်မျိုးကမမခဲတယောက်တည်းလွယ်နိုင်တာမဟုတ်တာ။မြမပြီးမှာပတ်စံရှိရင်ဒီလိုအိမ်မျိုးကဘယ်သူမှစိုးဝဲနိုင်တယ်နော်။မမခဲပြောသလိုဆိုရင်ဒီအိမ်လွယ်တဲ့လူတွေအကုန်လုံးကမမခဲကိုလိုက်ပြိုင်နေတယ်လို့ဖြစ်နေကုန်။တ
ช้าลูกเลยพอดูมาแบบเปลี่ยนนี่แบบเปลี่ยนยังนะมาเขยตัววะลูกยังจะต้องมองมาเลยเดี๋ยวเขยมองแกไม่กังวลเนี่ยไอ้เมย์มาอยู่ไหมคุยอย่างฉีกอ่ะแช่งอย่างฉีกฉันไม่ได้ไอ้เมย์ไม่รู้เลยไอ้นั่นไม่รู้จักรู้เดียวเลยไอ้วันนี้แหละนี่ไม่มาเลยเราฉีกอย่างละไงค่ะไอ้แม่แต่นี่ในใจเนาะอุตโตเกโก้ไอ้นี่เองใช่คุณพี่เทวะข้างในเองจะลงเนาะคุณจะใครมาแล้วสู้คุณพ่อเกิดอะเชื่อคุณจะเนี่ยคุณไม่ไปอะไรงาคุณจะจากผมหรอตุ๊ลุลุโกเว่ยเปียงาสิเทมาเลยบาลุจินะบาลุจินะก็ตัวอ่ะตุ๊สิเทมาเลยลุลุติเนี่ยทีน่ะติล่ะถ้าโซชิอยู่อย่าชิตลอดฉิตาเว่ยเนาะเสียอ่ะยอตู้ก็เตเตชิโลแล้วฉะเปียชิลามฉิลาไม่ติบาวแฮ่ช้านาเจโลเยนาบีงาโชซอยตู้มาเปลี่ยนโชจินโลอ่ะจังอยู่ไปไล่จ้องเฉินละเว่ยถ้าแม้ชินะตู้มาขณะหน้าเย็นขึ้นเนี่ยใจตู้แล้วเส้นเนี่ยเลยเนาะน้องไปจ่ายเนาะไอ้ควายนี่ไหลกว่าฮะลิเมียสัวเหี่ยวแท้นี่ล่ะอ้องส่งแม่ฮะถ้าจําหมดลิเมียไอ้เล็ดแท้ไปเหี่ยวแท้ให้นี่มันพัดจ่ายพัดจ่ายนี่หมดเนี่ยเจ้ามาเองน้องลิเมียให้นี่มันพัดอ่ะเต็มนี่ว่ะอืมนี่ค่ะแล้วอุ๊กงกินแย่ตัวพี่กูว่าไลฟ์ตะติงซีเซนไม่มางาเว้ยกูซ้าแล้วโอเคครับฮัลโหลโอ้ยไอ้ลิเมียนเล่มกิซาเสร็จปิล่ะโอ้ยดูตั๋วเมียวริมาเต้บุโฮเทลบุ๊กิ้งลุกขึ้นได้ห่าวอืมไอ้เมียวริมาซิบุการ์ดิซิซิเลยซีซั่นปิบิล่ะอารมณ์ GM กูน่ะเมียวซีซั่นขึ้นเลยดิเอ้ฮอบี้ฮอบี้เอ้ดาบิเนาะมามาเบยตั๋วมาโหโหเดี๋ยวได้ตั๋วมาไต่ปั๊บได้แค่เบยตั๋วมาฮันนี่มูนฮันนี่มูนตะเก้ตะเก้บ่ตายเล็ดถะบีเดียอ่ะตายเนี่ยฮันนี่มูนถั่วฉิมทําไมตู้เดียวชูเจ็ดขันหนูเสิกช่อทาฮันนี่มูนไม่ถั่วดีหรอญาติซาเลเมียบัวไม่ปีเปลี่ยนตู้ผิดหนูตายมาเออบาเลยกว่าตะมางาเมมาในสกาပြောนี่แหละฟงทําไม่เสร็จเนี่ยบาမင်းတော့လေကွာအရေးမပါတာအဲ့လိုကိစ္စလေးရတော့ကွာမဖြစ်ဖြစ်တဲ့နေနဲ့ကြည့်ပြီးတော့စီစဉ်လိုက်ပေါ့ကွာအေးမင်းကမှားတော့ပဲငါအရင်ကနေတော့ကဘယ်တော့မှဖုန်းမဆက်နဲ့ကြားလာသူငါ့ကိုတော်တော်ချစ်ရှာတာငါသူ့ကိုလှည့်စားခင်တာများသိတော့တယ်သူဘလို့ဖြစ်သွားမလဲမသိဘူးကြည့်တယ်မင်းပြန်စားပြီးတော့ပိုက်နဲ့မောင်ရဲ့ပျော်ရွှင်ကြည်နူးစရာကောင်းတဲ့ဟန်နီမူးကီလီစတင်ပါမယ်ယူเดี๋ยวเราเอาไปดีกว่านะขอสู้ต่อไปอ่ะเออเราจะไปซื้อน้ำมันดีโอเคโอเคเกอุ๊ดน้องน่ะขอสู้ไม่เสร็จไปเอามั้ยเดี๋ยวอุ๊ดน้องเดี๋ยวกูดูน้องดูดิถ้าจะไม่ให้ได้กินโอเคที่เนี่ยทําอะไรเนาะโอเคนะมีเย็นๆนาวีโหအမြဲတမ်းတွေ့နေကြနဲ့မမေးရစကားတမ်းလေးတို့တို့တို့လေးရင်ကုန်နေအချစ်လို့ပဲချင်နေတငွေငွေနဲ့လောင်နေတဲ့ဟောလာနေအချစ်တွေတို့စွန်စားကြ
ก็มามากระเดียวได้สิได้กะเนี่ยเสียกระโดดซิยังใจมาหมูทีเนี่ยบางทีซ่าไม่ใจมาเลยจม้าเนี่ยดีอ่ะตู้มาอุพ้งขึ้นไม่มาเว้ยดิบาผิดเลยดีอ่ะกะเบยก้าไม่สู้จม้าซีโลยะแกแกบอกได้ไหมนี่อ่ะตู้ก้าเสียอ๋อนี่เสียบลาวซีโลเลยหึนี่ดีก้าซีบ่ไม่บอกเนี่ยเล่นเนี่ยถี่ดางามิชุบไปเลยตะหน่าหลอโลไอ้หลอเลยปวนเม็ดนี่มาเนี่ยดอกคิงแค่ดอกจาตื้อน่ะถึงอยากไปอยู่ตัวอ๋อတော်ခင်ခဲကိုပြောပြီးသားစကားပဲပြန်ပြောလိုက်အောင်မဟုတ်လို့ကောင်းမျိုးမြမပြီမှာပတ်စံရှိရမယ်ဘသူမဆိုဝယ်စီလို့ရဒီနေ့ပဲမောင်းကျမအတွက်ကားအစ်တစီဝယ်ခိုင်းလိုက်အောင်ပြီးရင်လည်းဟောတယ်လို့ကားမျိုးစင်တူဝယ်ခိုင်းအောင်မဘာလို့လဲဆိုတော့အင်းရမတ်မြတ်ကိုဈေးသွန်းဆေးခိုင်းမလို့လေမောင်းလားမရမရပဲလို့အင်းနားရောက်နေပြီဗျအင်းကိုပြန်လာတာတိုက်ကိုလက်ဆောင်ပေးစရာရှိလို့ဟမ်လက်ဆောင်မေးမလို့ဟုတ်တယ်ဒီနေ့အတိုက်ဘူးတယ်တိုက်တတိမရောမလားကိုကတိုက်မှတ်ဖို့နေတယ်မှာကြည့်မှတ်ထားတာဒါကြောင့်ဝင်းနဲ့ဆောင်ပေးမလို့ဝင်းနဲ့ဆောင်ပေးမို့ဟုတ်လားမောင်မောင်ဝင်းလာလိုက်တာမောင်ရဲ့အဲအချာမမအောင်ချက်တတ်တယ်လားဘာပေးမှလဲလို့ရှက်တော့တီးမှာပေါ့ကိုပဲခြံရှိရောက်နေပြီတိုက်ပန်းကြည့်လိုက်နော်ကားလေကိုဇနီးရဲ့ကကိုဇနီးရဲ့ကဟာကြောင်နေရတယ်ကိုဇနီးဆိုတာကဘောမှာပရိသတ်တယောက်တည်းရှိတယ်တိုက်ရဲ့ကတိုက်တွေ့ငွေးနေလက်ဆောင်တကယ်တကယ်ဗောပြောလိုက်တာအဲ့ခါနေလူကားပုံစံမျိုးတိတ်ကြိုက်တာတိတ်လားတိုက်ကိုလေလူတယောက်ကလာပြီးကြွားရတာနဲ့တလားတိတ်မြင်ကားဖို့ကောင်းတာပဲအခုဆိုရင်တိုက်ကသူ့ကိုပြန်ပြီးတော့ကြွားလို့ရသွားပြီนี่หลออောက်ตันซาเมม้าเตี่ยวนายอ๋องชูนายคิงๆแค่อย่าซุซิ้งตั้วมายีนเยตะเทกรัวตะตันอัญญานซงปุบวางาลุบยะชี้เยเสียกอดาใต้เมคินเยมีเวมะมะแคหึเอเตียาเลยซวยรองาเปาะไตลุละကိုမြင့်ရှင်လုံးလိုက်ဒီတိုင်းကြီးမင်းတော်လည်းမဲ့တယ်ဟမ်တော့ကိုမကြောက်ဘူးဒီတော့ကောတော့မမပြောနဲ့အဲ့တိုင်းပဲပြန်ပြို့ဖို့ပဲတည်တယ်အမကြီးဟိုဘယ်နှစ်ချီသွားသေးလဲကျွန်မလက်နေနေလာသွားတာလားအော်ဟိုကျွန်မတို့ဆေးရလက်ပို့ပေးမယ်လေဟိုဆေးရလောက်ပြင်မလို့ပါဘူးကျွန်မဒီလက်နေနေတာပါအော်အဲ့လက်ပို့ပေးမယ်လေအိမ်မှာမိသားစုပဲရှိမှာပေါ့ရှိတယ်ဟိုကျွန်မယောက်ျားလည်းကပါလာသမီးတယောက်ရှိတယ်ဒါမဲ့ကိုသူကတတိတောင်းနေကြတော့လို့အိမ်မမီတော့ဟုတ်လားမင်းကလေးချိုးအဲ့လိုပါပဲလေအဲ့ကမလေးနာမည်ကတိုက်မြက်ခင်ပါအိုးအမကြီးကတိုက်မြက်ခင်မိတွေကိုဒါမဲ့ကေတော်တော်ကိုချမ်းသာနေပြီပဲအမကြီးတို့နည်းနည်းပါးထောက်ပံ့ဘူးလားသူ့ဖေရုံကိုသွားပြီးတော့နည်းနည်းပါးပဲထောက်ပံ့တယ်လို့တော့ကြားပါတယ်ဟုတ်ဒီတတိနဲ့ရပြည့်တဲ့တော့အိမ်ကိုတစ်ခေါက်မှမလာတော့ဘူးသူကကျမကိုငိုရရလည်းမကြည့်ပြီးဘူးရှင့်တိုင်မြခင်အရင်လိုမဟုတ်တော့ဘူးတိတ်ကိုစိတ်တော်ထားကောင်းသွားပြီအဲဒီရက်ပြည့်လို့သူမလာတာလဲသူ့အောင်ကြိုက်ကုန်ငဲ့လို့နေမှာပေါ့အမကြီးအခုချိန်မှာသွားတွေ့လိုက်ရဲ့အမကြီးတိတ်နဲ့ချိန်ပြတော့မှာပေါ့
ตายตัวจะไม่หัวเพี้ยนเลยจีจ้ามาอ๋อฮัดดองแม่ไม่เจ็บอะคู่ลูกไม่สาทาเลยตะเกียบตะเทียมมาอีกมาที่บ้านอ๋อที่บ้านเนี่ยแม่นามาได้ตัวฉันเชื่อไม่เชื่อถามเราจ้าเราไปให้ตัวเราเราฟังดีนิสิตอะตาลีมาเจ้า ตายเย่เอ็งแค่ไหนเล่าเลยบ้างกูเองแต่นี่รู้ว่าไอ้ตัวเอาไม่มีจานแล้วมั้งตายเอ็งแต่จะพาลูกไปเอาเนี่ยพาลูกไปไหนไม่ได้ดีแค่เรื่องงานเนี่ยพอตายเย่พี่ก็ได้ไม่เลยป่ะรอเออ แอนดี้ไต่กูเปลี่ยวกันแล้วเนี่ยก้าวเสียจนลูกเสียหน้าเนี่ยเปลี่ยวกันแล้วอันนี้ดีอยู่แล้วนะแอนดี้สกายเนี่ยเปลี่ยวกูแต่ทำไม่กูเท่านั้นไต่ก็เก็บบ้านเนี่ยเป็นคลีสร้างแอนดี้ตีบ้านเลยก่อนเฮ้ยมาเลยไต่เพียร์ลากันเลยจะคุยเรื่องอะไรเส้นไม่เปลี่ยวปีรออะคูจะรอ แอนดี้มองเดียวก็ง่ากันมองหนาก็ได้มุ่งเพื่อรู้แอนดี้อาเป็นใส่อยู่พิธาเลยแอนดี้มาช่วยดิจินนี่เลยแอนดี้เหรอแอนดี้เราไต่เส้นพิมพ์ไม่สวยแอนดี้โอ้ยนี่เราคุยมาแล้วเองไต่กายุกลีชอร่าเลยบีจะน่าพามาต้องมาจับมัน อันนี้ดามิเชตเดลูไอ้หลุมไม่มาเนื้อสิมากูยิ่งรักเจ้าเนี่ยแค่เดินสกามิเชตอันนี้ไม่เนี่ยเราเก่ามาเลยนะยี่หลุมไม่มาเนื้อที่ล้อกายเนี่ยไปโดนมาฉันตากุนมาเปียบุสเวสกาเสกาเบียนเอาเล่าเย็นเดือดสกาอันนี้ไม่มีปัญหาพี่ได้ พี่มาสิเราหรือพี่ไปอยู่ไหนตายเอ้ยไอ้เดียวมาเลยอันเดียสิ่งสูงมุกพี่อะไรมีอะไรบ้างตายสูงเลยไม่มาสิ่งคอยไปเรามาแนะนำให้ผู้สื่อสารตายสิ่งสูงนุ่งขนาดพี่กันรับผมแค่คุยเฉพาะพี่จังเลยกูสูงแล้วกันอย่าตายกูฉันเอาไปได้เชื่อพี่กันเดี๋ยว ไต่กังวิ่งไม่เข็ดจำเป็นรู้แต่ที่มีอยู่เนี่ยอันนี้น้องมันมาพิกเข็ดอุปโภคเข็ดเลยจีจีแต่ฉันได้แต่ที่รู้อยู่เจ้าเลยจะมายาวอยู่ไหนตัวอามาลูกมีกงเมาแต่ไม่มาอยู่เลยแล้วเราไปช่วยไหนอันนี้เราก็รอสามเพื่อนเราคุ้มคุ้มใช่ไหม จะมาเอาจ้าจะมาเอายูยูมุมมุชิมยานุเอ้พามาสู่รูได้ยังแผ่นดินไปนะพาลุงติดชี้จูบไปต่อชี้จูบไปที่รูรูซ้ำอยู่อ่ะนี่รูไม่มาอยู่มุมมันนี่นี่นี่เช่นนี้แล้วอยู่ซาไทยนี่เปียกเงี้ยแต่มายาอยู่ว่ะชี้จูบไปนี่อ่ะตะเกียร์เราไม่เปียกเนี่ยอันนี้อันนี้ดาติงเฮซายอยู่แต่ไม่สวย ได้ไม่เข็มถ้ามาสอกามีเงี้ยถ้าตัว
ဟုတ်ကဲ့ပါရှင်ခဏလေးကြိုက်နာတော့မဆရာလာနေရဲ့ဆရာဖုန်းလာနေရဲ့ဟုတ်တယ်ဟိုတဲကဥအောင်မိုးတဲ့ဆရာလည်းဖုန်းခေါ်တာခေါ်လို့မရလို့တဲ့ဟောရီဟုတ်ဟာဒီဖုန်းလိုက်ခေကားလိုက်တာဟယ်လိုအဲကောဘူးပြောဟုတ်တယ်ပလာဇာလေးရောက်နေလို့ဖုန်းက service မပြူဖြစ်နေชิโร่ดูเข้ามาเว้ยมาเลยก็มันทําพี่ดาเลยพี่เปียวซะมาบ่ได้เนี่ยดิตายว่าซานี่ก็เลิกละซานี่ก็มาตะคุมาไม่ใช่หรอกกุ้งมีกุ้งมีตะคุโคซานี่เนี่ยตัวเองมาเลยเนาะเข้ามาไม่เข้ามาอ๋อได้มั้ยไม่ใช่หรอกว่าดิโลไอ้พี่เผ็ดตะคุก็ไม่กู้มาเลยตายอถามาเนี่ยมาว่ะเป็นหรอตะคุได้เปี่ยวดาไม่รู้บ้าซะบ้ามาก็ไม่ใช่หรอกนะหมองเนี่ยถ้าบ่หมองเนี่ยก็มาพี่ก็จริงอยู่แหละปิสีแม่แม่งวยแม่แม่เนี่ยเมม่าบลูผิดตาแหละยุบปิดละยีล่ะดีมาตะคุไม่ใช่หรอกเนาะหลุเลยเว้ยใช่ดาอะล่ะนี้เว้ยโอเคคุยไปละโอเคเนี่ยไม่ใช่ไปท่าเมย์ပြောให้แม่เฉยตันยิญินบัดตะคู่แล้วปุ๊ดแท้ตัวออกเปียวเอ้อะคู่တော့งาပြောแม่สกอเมน่าท่าตัดไม้ขึ้นญีปิสิญีอวสาเลยบะตู้มาไม่คูญีโหลเม้มมาเนี่ยไม่ตันโหลชื่อแต่ปิสิอกอลงาเปลี่ยนตึ้งท่าล่ะญีดีนี่ดีไอ้บัวซิ้นโพดอเฉยตันโหมะแกเอลูตะเพ็ดตะดิโหลไม่ပြောมาเลยจ้ะโอเคမင်းပြောရမယ်အလဲမရောက်သေးဘူးလို့ငါပြောထားပြီးသားနော်။ဟေးမင်းတို့မင်းမိမရဲ့တိတ်စိတ်ဝင်စားစရာကောင်းတဲ့စက်ဝင်ခန်းတစ်ခုငါဖွဲ့ပြမယ်။အေးအဲ့ဒါကြည့်ပြီးတော့မင်းပြောလို့ရပြီ။ခုဆိုလောကကြီးကတိုက်ကိုချမ်းသာရှင်ပြောတဲ့တိုက်ကဝင်မက်ခဲ့ကြည့်ကြည့်တဲ့ဂျမ်းသားကိုထိလို့ပြောတော့ကျွန်မရောက်ဘာမှမဝေကုန်မောက်တဲ့ဒီမှာမျိုးလို့အတားပါပါချိုးနေတယ ကဲဟုတ်ကဲ့မင်းအလှဲ့ပဲမပြောလို့ရတယ်တိုက်နေကြီးမင်းတော်တယ်မင်းတိတ်တော်မင်းကြက်စရာကောင်းအောင်တော်တယ်နာလူကောင်လှဲ့ပြားနိုင်တယ်မင်းရဲ့မာရတိတ်ကိုပြောင်မြောက်媽媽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 媽နိုင်ဘွားကူလို့နိုင်ကိုယ်တိုင်ကလည်းအားလုံးစုတ်ပြတ်တက်ပျက်စီးတော့မဖြစ်စီးခဲ့။အင်တာဘလူကြောကြည့်ပြီ။ဟမ်။ဘာလို့လဲပြန်စားပါလဲ။တိုက်ကိုတက်ပလိုက်ပါမ။ဟာ။တိုက်မပါတိုက်ကိုတက်ပလိုက်ပါ။ဟာ။တက်လိုက်တာကပြူပါ။ဟမ်။မင်းကလွယ်လွယ်လေးနဲ့လွတ်မြောက်သွားပြီမယ်။ဟောင်းကိဆိုရင်ငတုံးရဲ့ဘွားကရှင်းနဲ့ပြေသွားပြီ။လူကောင်းမတော့အဆက်ဖက်တိုက်တာချင်။စိုးစုံကငါရင်ထဲမှာငါအမြဲတူတန်ဖိုးထားတယ်ငါ့ရဲ့ချစ်ငါ့ရဲ့မိတ္တာလေးမင်းမလေးတစ်ပတ်နဲ့ရအောင်ယူတော့အယူလို့မမင်းကဘယ်တော့မှခုမလို့ဆိုမင်းနိုင်တော့တိုင်မဟုတ်တကယ်ချစ်ခဲ့တာပါမောင်ရဲ့တိုင်မညာပါဘူးတကယ်ပြောတာပါဟာမင်းကိုထပ်ပြီးယူလို့ရှင်နေလို့ပဲလားဟမ်ငါ့မှာအသေးလို့ပုံမပါဘူးမတတ်နဲ့
မင်းငန်းငန်းတက်မက်မောနေတယ်စိတ်ကြီးကြောက်နေလို့ဆိုမင်းတို့ရင်ထုတ်ပြလို့ရတဲ့အကြောင်းမဟုတ်တော့မင်းနားလေလားဟုတ်ပါဘူးမောတကယ်ချစ်ခဲ့တာပါအာတော့သမကွာမမင်းတို့မိမပြောငွေရတဲ့အတင်းလုံးပါလာမှာကျစ်နိုင်လိမင်းမျက်နှာမှာတဆက်ကတော့မမြင်ချင်ဘူးဒါပေမဲ့မင်းကိုငါ့ဘဝထဲကဖယ်ထုတ်လိုက်မင်းအဖြစ်ကနေ AC လုံးရောက်ကိုပေးလိုက်ဖြစ်သွားမှာပေါ့ဟွန်းမင်းကလည်းငါစီးစိတ်တဝက်ကိုယူပြီးတော့ဘဝပြောင်းသွားတော့ဆင်းသွားအောင်ငါ့မှာအဲ့ဒီခွဲမပိုင်နိုင်ဘူးအဲ့ကလည်းမသွားချင်ပါဘူးမတိုက်ပြစ်တယ်မောက်နာမှာပြန်ပြီးပေးဆက်ချင်ပါတယ်တော်ပါတော့တော်ပါတော့တိုင်မြေကြောက်ပါနော်မင်းမာယာရဲ့ဆက်ပြီးလှည့်ကြောင်းမကြိုးစားပါနဲ့မင်းငါနာမှာဆက်ပြီးနေချင်ပါဘောဓမ္မငါရဲ့စီးတဲ့ဥစ္စာတွေမင်းပိုင်စီးနေတာမဟုတ်ဟမ်ငါတင်အားလုံးပိုင်ရဖို့တိမကြံပါဟောပါမိုင်မဟုတ်ပါဘူးအမောင်းတော့ကမလဲစားတော့ပါဘူးငုံနေနဲ့ငုံနေနဲ့မင်းရဲ့မျက်ရည်နဲ့မင်းအဖြစ်ကိုစေးကြောက်လို့မရဘူးမတန်းလေမင်းအပြစ်တွေဘလို့ပိစက်မလဲဆိုတာဘလို့ပြန်မေးကောင်းကောင်းသိစေရမယ်ဥပုံခင်နဲ့ဒေါ်ခင်ခင်ခဲ့တို့ဝက်စာပြုတ်ကိုဥပုံခင်ရဲ့ဆန္ဒအတိုင်းကျွန်တော်ရေးလာပါတယ်ခင်ဗျာအော်ဒေါ်ခင်ခင်ခဲ့သဘောတူပြီဆိုရင်ဒီအမွေခွဲစာချုပ်ကိုလက်မှတ်ရေးထိုးဖို့ပါပဲခင်ဗျာဒီစာချုပ်ရဆိုရင်မိဘဘိုးဘွားလက်ထက်ကလေးကပိုင်ဆိုင်ခဲ့တဲ့အမွေပစ္စည်းဥစ္စာအားလုံးနဲ့လက်ရှိမောင်နှမနှစ်ဦးပိုင်တဲ့စီးပွားရေးလုပ်ငန်းများစီးစိမ်ဥစ္စာများအတွင်းပစ္စည်းများအားလုံးကိုဥဖုံးခက်ကအမဖြစ်သူဒေါ်ခင်ခင်ခက်ကိုအပြီးအပိုင်လွှဲပြောင်းပေးလိုက်တာပါဥဖုံးခက်ကတော့လက်ရှိဝတ်ဆင်ထားတဲ့အဖွားဖြစ်သူရဲ့အမွေစိန်လက်စွပ်တကွင်းနဲ့ပြင်ဦးလွင်ကဘိုးဘွားပိုင်စိုက်ပျိုးရေးခြံနဲ့ပြင်တော်အင်္ဂလိပ်တစ်လုံးကိုပဲယူမယ်လို့စာချုပ်မှာပါရှိပါတယ်။ဟဲ့မော်လေး။မင်းဘာလုပ်နေလဲ။မမရဲ့ဆုံးမဟုတ်။မမရဲ့စိန်နဲ့ဒရီပေးမှုတွေပြစ်ပယ်ခဲ့တယ်ကျွန်တော်ကိုကျွန်တော်တန်ခါလိုက်တာ။ပြီးတော့ကျွန်တော်ရဲ့စီးစဉ်ဥစ္စာတွေကိုငငတ်တက်မယ်မော်ဘီ။ကျွန်တော်လှည့်စားခဲ့တဲ့တိုက်မြက်ခင်ကိုကျွန်တော်နဲ့တူတန်ခါလိုက်တာဒီလိုမိမကြောက်တွင်တယ်ဒါတော့ဒုက္ခခံစားမလိုပါဘူးသူ့ကို꽌ရှင်းပြီးမိရတဲ့အထက်ကတဝက်ခွဲပေးလိုက်ပေါ့မရှိတတ်လို့ယူခြင်းနဲ့ယူသွားစမ်းပါစေဘယ်ဖြစ်မလဲမမရဖုံးခစ်ဆိုတဲ့ကောင်ကို့ဘုံမှာတစ်ခါကောင်းရင်ပြန်တရားလို့ပြန်ကောင်းတယ်ကို့ဘုံမှာတစ်ခါကြောသွားရင်လည်းကဘာဆုံးစီမရရအောင်လက်ပြီးလက်စားချေတတ်တယ်ဆိုမမေတူဒီလို꽌ရှင်းပေးလိုက်မယ်ဆိုရင် तू ကျွတ်နေအပြစ်ကနေအလွယ်တကူလွတ်မြောက်ခွင့်ပေးလိုက်သူဖြစ်သွားမှာပေါ့ကြိုက်ချင်နေပါတယ်မခုချိန်မှာမောင်းပေးမယ်ဆိုရင်တော့မောင်းပက်ဆံတစ်များတစ်ချက်ကိုမှတိုင်မမက်မောတော့ပါမောင်းပေဘွားရောက်ရောက်မောင်းနာမှာမဲမတည်လို့အနုဒါခံပြီးပြုစုဖို့ကြီးစုဆက်ဖို့အတွက်အဲဆုံးဖြတ်ထားတယ်။တော်စမကွာ။ဗတ္တမရရှောက်ပြောမနေစမ်းပါနဲ့။မဲမဒီလိုမဲမမြန်နဲ့ဒီကိုမဲမြန်နဲ့မဲမရှက်ဘူး။ဟင်?တိုင်နိုင်တာမဟုတ်ပါဘူး။မောင်ဘောနွန်တာခံပြီးပြုစုဖို့တစ္ဆာဆိုထားတာပါ။ကြည့်ကြသေးတာပေါ့။မင်းလိုငွေမဲ့ဂုံမဲ့တထည်ယူနေမိမတက်ပါ။ပြင်းဦးလေးမြို့စုံကခြံတဲ့အိမ်။ဘယ်လောက်ထိဒုက္ခခံပြီးနေနိုင်မလဲဆိုတာ။ကြည့်ရသေးတယ်။မဖြစ်ရစီရတယ်။ကာနဲ့ကုကားနဲ့ကုလာနဲ့တက်
ကိုကန်းနဲ့ကူမလာဘူးဆိုတော့မန်းသေးကိုလင်းနဲ့လာမန်းသေးစိန်တဲ့ကတပည့်ကျူခိုင်းနေကြတော့စာဒီတစ်ခေါက်မှထူးထူးဆန်းဆန်းကြာနေတယ်လိုင်းကစီရဆရာအခုလိုသာဖြစ်တာကိုမမခက်သေးအရစိတ်မကောင်းဖြစ်ဘူးအေးဟုတ်ကားပဲဦးဆရာလေးအမောင်မေ့နေတယ်သူရှိကြောင်းကြောင်းမှဖြစ်မှာဟုတ်တယ်လို့ပါတော့မမခက်ကိုမသိသေးဘူးသူ့အကြောင်းမကြားပါဘူးဘာဖြစ်လို့လဲဆရာလေးဒီလောက်ဖြစ်နေတာကိုသူရှိအကြောင်းမကြားခံရဆိုပြီးတော့ဘာကြီးတို့ပြစ်ဆိုကြအောင်မလဲတော်တယ်မောင်ဟုတ်မမခက်ကိုကြောက်ကြတယ်ကျောင်းပြောက်တဲ့ဒီမှာမမအနိုင်လိုက်ပါလားကျောင်းပြောက်သွားတော့မှပဲမျိုးပြန်လာကြမစ်ရှာမရှိပါနဲ့မင်းကငါမေးပါမင်းငါပြောတော့နားကန်ပါလေမင်းကဒီမှာဒုက္ခခံမှာကိုကြောက်ပြီးတော့ဒီကိစ္စကိုအကြောင်းပြုပြီးရန်ကုန်ပြန်ပြေးကျင်တယ်ဆိုတာငါမသိမှမထင်လို့ဟမ်ဟုတ်ပါအောင်မောင်ရေမဟုတ်ပါဘူးမောင်ကိုစိတ်ပူလို့ပြောတာပါမလို့မင်းကောင်မောင်လို့ခေါ်ကြမလို့နာခရယ်မင်းကောင်ဥဖုံးခင်လို့ပဲခေါ်ပိုက်တော့ညာကျွန်တော်ကစေရနာဟိုတယ်နဲ့စေရနာစိန်တိုင်းပိုင်ရှင်တတိဖုံးခင်မဟုတ်တော့ဘာဖြစ်လို့လဲစေအဲ့ဒီကြောင့်မသိကြပါနဲ့တော့ဗျာကျွန်တော်လည်းပြန်ပြောပြချင်စိမ့်မရှိတော့လုံရင်ကိုပြောရရင်တော့ကျွန်တော်လင်မယာပိုက်တော့နဲ့နေမယ်ချန်ဆိုင်တတိလင်မြောက်မဟုတ်တော့ဒီနေ့ကစပြီးတော့ချန်သမားလင်မြောက်ဖြစ်သွားပြီလျှောက်ချင်တယ်ဆိုလို့ရှိရင်လည်းတော့ခေါ်လိုက်တာပေါ့ဘူးတယောက်လည်းချောင်းလေးပြုတ်နေမှဖြစ်ဟာလဲလေကွာမိဘမပေါ့ဘူးငါ့မှငါတယောက်တည်းလျှောက်ချင်လို့ထွက်လာငါ့နာမကန်လိုက်ကန်လာလို့မနေနဲ့မမေခြေတော့ကအခုမှတက်တာကစားပဲရှိသေးတယ်ဘာသာချောင်းလေးပြီးတော့ထပ်ထိပ်တောင်းစင်ဟုတ်ရဲ့မမေဟာဘယ်အဲ့ဒါပြောဒီမင်းကဘယ်နှတိပါလိမ့်နေလဲ။လာလာလာတိုက်ထုတ်မင်းမင်းဖုန်းခေ။အမထူနဲ့။ငါကငါထားလို့ရတယ်။ငါနားမမနေလို့ပြောနေတော့။ဟောဦးချင်းရော။ထိုးပေးပါနဲ့။နော်တိုက်ထုတ်ပါ။အော်ပြန်ပြန်ငါတော့မထူနဲ့။ဟောသေးပါဦးပုံခေရဲ့တိုက်ထုတ်ပေးပြစီနော်။မထူနဲ့ကွာ။မထူနဲ့လို့ပြောရမလား။ဟုတ်ကဲ့။တိုက်ကိုမုန်းချက်တလားဘုရား။တိုက်ကိုမုန်းတာနဲ့ကိုကူကိုဒုက္ခရောက်လို့မလုပ်ပါနဲ့။ထိထူပေးမယ်နော်။ဟာ။မင်းမထူနဲ့လို့ပြောနေမလား။ဟဲ့။တတော့ကွာ။မောင်ထူရေ။မောင်ထူ။ဒီလိုမြင်မြန်လာစမ်းမအောင်။အဲ့ဒါလည်းเนี่ยเสียชวนให้แกมาทําอะไรก่อนพี่ก็นี่ก็เสียไปเนาะสิเสียเอาชวนไปหน่อยดิสิจะไม่ชวนสินะตวยกว่าไม่ชวนหรอกกว่าง้าวเอ็งไม่เปลี่ยนปุ๊บดิThank you.
ပြောမိတယ်နားခါတယ်တိုင်းကရှောက်ပြောလေဟုတ်ကဲ့တိုင်းကရှောက်ပြောလေဟုတ်ကဲ့တိုင်းကပါလေငါစီမှာရစရာကြမ်းအောင်မထင်ပြီးတော့ငါ့ကိုမင်းယောက်ျားဖြစ်ကန့်နေတာ ငါ့ကျင်ဘာမှမရှိတော့ဘူးနော်ဥပုံကေစီမှာစီစဉ်ဥစ္စာကြီးကြမ်းနာမကြမ်းနာရှိတာမရှိတာတိုက်စိတ်ဝင်စားပါဘူးတိုက်ကကိုခင်မောင်ကြောက်နေနေပြုတ်ဆွကြနာပါလူကြားကောင်ကိုရှောက်ပြောနေစမ်းပါနဲ့မင်းကျင်ဘာဆိုတာငါသိပြီသား ไตกูไอ้หลุนน่ะไม่เปล่าวะเนี่ยไอ้หลุนเปล่าไม่ใจวะล่ะไอ้หลุนเปล่าไม่ใจงาหน้ามามณีเนี่ยหมองทุเนี่ยตันเตียวินเนี่ยล่ะเอ้าชิชิเลยวะไตกับหมองทุโหกูหมองยินเตียวโหลไปเสร็จๆเนี่ยหมองทุอ่ะแหละไตกูอ้าเตียวโหลไปตบท้าเลยฮ่าๆๆหุบตาเว้ยซอรี่ๆ ပါမပေါ့ဟာပြင်လို့လမ်းလျှောက်ထွက်လမ်းလျှောက်မယ်ဆိုရင်မနေ့တည်းအတိုင်းနဲ့လိုင်းခက်လိုက်တာပေါ့ဘင်းနဲ့မလိုက်ချင်ဘူးလိုက်မလာဘူးကွာဒါဆိုခုတိုင်အိမ်မက်ပြန်တော့မှာဒါလိုက်ခက်မှာဒါမပေါ့သူ့ကမပေါ့သူ့ကချက်ဆံပြင်းနေဘယ်လိုလဲမင်းတို့နှစ်ယောက်ကဘာပဲလို့လို့တွဲတွဲပဲနော် တိုင်းမှာလဲခိုင်းဆရာဆိုလို့သူပဲရှိရလေဘာကြီးတောင်းလဲပင်နေဘက်ခဏလွတ်ထားလေခိုင်းဆရာရှိနေယူတန်းခိုင်းပေါ့ကွာမင်းကမာယာတွေတိတ်တုံတတ်တော့နေရာတွေကမာသုံးပါဆိုလို့ဟုတ်ကဲ့ဟုတ်ကဲ့တိုက်ကောင်မောင်းလားဟုတ်တယ်ဘာဖြစ်နေလဲဒါတော့ရှင်းပါလေကွာ
မင်းရငေါ့လှည့်စားခဲ့တဲ့အတွက်မင်းကနာကြည့်တယ်မုန်းတယ်အဲ့အမုန်းနေရမပြေနိုင်တော့မပြေနိုင်တော့မင်းကြောင့်ငါဘဝတစ်ခုလုံးပျက်စီးသွားခဲ့တယ်မင်းကမကြည့်ဘူးအဲ့တော့ဝစ်တီ本家が対抗しみやす。なそんディルズガミュー飛ばれます。なてんなべ。えぼり、ウィムシーやドギターに。べ設ぽんじんまれ。設ぽんねめでまちょぽんしも。အကျွေးလေးရှိတော့နောက်တစ်ထည့်တယောက်ထပ်ပြီးရှောင်ဘုန်းကြီးဆွဆွဲကျင်တော့ဆွဆွဲလို့ရတယ်တိုက်ကတော့ဘုန်းကြီးတိုက်နဲ့ကွာရှင်းလိုက်ရယ်ဘုန်းကြီးအရင်လိုဘဝမျိုးမှနေရမှာဘယ်လိုဖိတ်ဆုံးဖြတ်လိုက်တာလဲတော်ပြီခုလိုမျိုးဥပုခေဒုက္ခခံနေရတော့တိုက်မကြည့်ရတော့တိုက်ကမုန်းနဲ့အမုန်းနေကြဥပုခေစိတ်တွေလည်းပြန်မှန်းလာပါလေတိုင်နဲ့ဝေးဝေးမှနေလိုက်တာအမဥပုခေစိတ်တွေပြန်ကြည့်လင်လာပါလိမ့်မယ်မင်းစကားတွေအကြောင်းပြချက်တွေကတော်တော်လှပါတယ်ပညာသားလည်းတော်တော်ပါအောင်မင်းကိုကွာရှင်းကမပေးနိုင်ဘူးမင်းကိုလွတ်မြောက်ခွင့်မပေးနိုင်ဘူးတိုက်ကိုလွတ်မြောက်ခွင့်မပေးတာဥပုခေအနေနဲ့ကိုကိုကိုအကျဉ်းချခံဖြစ်မလဲလားကျဉ်းချထားဟုတ်လားဘာဖြစ်လဲအဲ့ဒါဘာဖြစ်လဲဟမ်ဘာမှမထူးတော့တဲ့ငါဘောငါကူငါအကျဉ်းချတာဘာဖြစ်မိမတယောက်ရဲ့လှည့်စားမှုကိုယုံပြီးငါဘောတစ်ခုလုံးပုံအပ်လိုက်တော့အဲ့ဒီမိမရဲ့မာယာတွေပဲငါပြန်ရလိုက်ဟာရှင်စရာကောင်းလေမာယာအဲ့ဒီမာယာတွေရပြီးတော့ငါဒုက္ခိတာဖြစ်သွားတယ်ဘယ်မှလဲကောင်းတဲ့ငါရဲ့ဘောကဟမ်ငါဘောကူငါကျင်းချထားလို့လည်းမကောက်ဘူးကိုကူတတ်တယ်ဘူးပဲကောင်းတယ်ဒါပေမဲ့ငါတေးလို့မဖြစ်သေးဘူးမင်းကလွတ်မြောက်ခွင့်မပေးနိုင်ဘူးနောက်တစ်ခါမင်းပါဇက်ကကွာရှင်းခွင့်ပေးပါဆိုတဲ့စကားဘယ်တော့မှမပြောပါနဲ့ဒီမှာတတ်မြက်ခင်ငါစိတ်ဆင်းရဲနေတဲ့မြတ်ကာလပတ်လို့မင်းလည်းစိတ်ဆင်းရဲနေစေရမယ်တော့မင်းတယောက်ကဒီနာမည်ဆိုဒီကဘာso nine can't wear um shiro go diao te mo di dai pye nai mu kwe a ko le ku ra si ta ma pye me dai sai lue mya ne di lok a le
ဆိုပြီးတော့ကိုယ်နေပြီးကောင်းတယ်နော်။မရဘူးလားစဉ်းကြည့်တာ။丹念金丹念金我给他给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 我给他အခုတန်ရရနေမကားတော့ဘူးမင်းဆိုတော့တေချာသွားပြီတိုက်ကိုအဲ့လိုတော့မဆွဆွဲပါနဲ့တိုက်မယူဘူးမင်းယူတာမင်းခိုးတာမင်းဝန်ခံလိုက်စမ်းပါဦးဖုန်းခင်ကတိုက်ကိုခံပါချင်တယ်ဒါဆိုတိုက်ကိုခံဟုတ်တယ်ဦးဖုန်းခင်လက်စုပ်ကိုတိုက်ခိုးမယ်我差点把人带耶带带不起别过不你带路吧带耶带有过一样去的过去我变了给我带耶带过妈里面带过找不把人带耶过回路没吧带够困了，陪我大爷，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 够麻烦的大爷，大爷，别那么多了，你喏。我给大爷什么麻烦呢？我给点吗？不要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 我不可以都变给他看不用。带姐姐的那几看有多吧。
တိုက်မာတွေကိုလည်းခွင့်မလွတ်ပါနဲ့တိုက်ကျင်နေပါအဲ့လိုမဟုတ်ပါဘူးတိုက်ရဲ့မင်းစီကရလိုက်တဲ့ကို့ပေါ်ထားတဲ့မေတ္တာတွေကအဲ့ဒီအကျွေးတွေပို့ပြီးတန်ဖိုးရှိပါတယ်ကိုတကယ်တန်ဖိုးထားပါရဲ့တိုက်ရဲ့ဟန်တိုက်မယုံဖြစ်နိုင်ဘူးဥပုံကဘယ်အရာမှမစို့လွယ်လွယ်နဲ့ကြည်တတ်တဲ့မမဟုတ်တာတိုက်ကိုတန်ခတ်တာမကျေနပ်သေးလို့ရုံအောင်ပြောပြီးခေါ်နေရမလားတိုက်ရုံမှာတိုက်ရမဟုတ်ပါဘူးကိုတကယ်ကိုကြည်ရတာပါတိုက်ရဒါဆိုရင်ဥပုံကကိုတိုက်တစ်ခုလောက်မေးပြစီတိတ်စေရတဲ့မိမတယောက်ကကျားချမ်းသာချင်တာပြည့်တယ်အဲ့လိုရဲချမ်းသာချင်လို့ယောက်ျားတယောက်ကိုရအောင်ယူပြီးမဖောက်ပြားတဲ့အဲ့လိုမိန်းမတယောက်ကိုဘာတတ်မို့မရှိဘူးလို့ပြောလို့ရလားကိုနဲ့မတန်မရအောင်မျှော်မှန်းမိရဲ့ဘာကုန်းဒရမမရှိရင်မိန်းမတယောက်ပါနှလုံးသားတော့ပါပါအဲ့တော့ဘုန်းကြီးယုံပါဘုန်းကြီးပေါ်မှာမှားခဲ့တဲ့မားတွေအတွက်ကိုယ့်နှလုံးတန်ခတ်ပါမယ်လိုက်ကိုထားခဲ့ပြီဘုန်းကြီးအမြင့်မြတ်တဲ့ဘုရားဘုန်းကြီးပြန်သွားပါတိုက်ရဲ့အမားတွေဝန်ကြီးချစ်ပေးရဆိုရင်မတိုင်ဝမ်းသာပါတိုက်တော့ဝင်ပြုတ်ပါကျေးဇူးတင်ပါတယ်တိုင်ရဲ့အရန်ကိုကျေးဇူးတင်ပါတယ်ဒီနေ့ရလေးကိုစီရစက်မှန်တဲ့မြတ်တာရယ်တိုက်ကိုပေးခွင့်ရတယ်တိုက်စီရမြတ်တာလေးလဲကိုပြန်ပြီးခိုင်းခွင့်ရတယ်ကိုလေကိုအရန်ဝန်းတာတာတိုင်တိုက်ကိုကိုသိချင်တယ်လားကိုတိုက်နေမခွဲနိုင်တော့တိုက်လေအတူတူပါပဲမောင်ရဲ့နာမည်ရဲ့မျက်နှာလေးကိုအမြဲတမ်းတွေးနေခြင်းနဲ့စကားသံလေးကိုတူတူလေးချင်းကုန်နေအချစ်လိုပဲတည်းနေတငွေငွေနဲ့လောင်နေတယ်ဟောလာနေအချစ်တွေတို့စောစားချင်းနည်းနည်းတော့လွန်နေတယ်ရှာမယ်ကြည့်ရတယ်